ခေါင်းဆောင်ကဘလို့လူစားမျိုးလဲဆိုရင်ခေါင်းဆောင်ရဲ့အဓိကတာဝန်ကမဟာဗျူဟာမြောက်တွေးခေါ်သူဖြစ်တယ်မဟာဗျူဟာမြောက်တွေးခေါ်သူဆိုတာဘယ်လိုမျိုးလဲဆိုရင်လုပ်ငန်းစဉ်တစ်ခုလုံးကိုသူကစီစဉ်ရတယ်လှုပ်ဆောင်မှုပြုရတယ်ဒါခေါင်းဆောင်ရဲ့တာဝန်ဒီမန်နေဂျာနေရာမှာရှိတဲ့လူကတော့မန်နေဂျာကတော့ဘယ်လိုလူစားမျိုးလဲဆိုရင်နီးဗျူဟာမြောက်တွေးခေါ်သူမဟာဗျူဟာနဲ့နီးဗျူဟာကျွန်တော်အနည်းဆက်ဆုံးဥပမာပေးမယ်ဆိုရင်ဒါအသိတော်တစ်ပါးဆိုပါစို့အသိတော်တစ်ပါးကနောက်3နှစ်မှာသူတို့အသိတော်မှာအသင်းချုပ်တစ်ခုလုံးနဲ့ပွဲတော်ကြီးကိုလက်ခံမယ်ဆိုပါစို့လက်ခံမယ်ဆိုရင်သူတို့ဘာလုပ်ရလဲဆိုရင်ကုန်ကြမဲ့ငွေကြေးတွေကိုတွက်ချက်လိုက်တဲ့အခါမှာ300လောက်ကုန်မယ်ဆိုပါစို့300လောက်ကုန်မယ်အဲ့300မှာမှဒီအတန်ပိုင်းဆိုင်ရာပစ္စည်းတွေစောင်းပေါက်တို့ဘာလို့ amplifier တို့ဒါတွေဝယ်မှာကဘယ်လောက်ကုန်မယ်ပြီးလို့ရှိရင်ကျွေးမွေးတာပြီးလို့ရှိရင်နေရာထိုင်ခင်းအတွက်မန်တက်တွေထိုးတာအဆောင်တွေစောက်တာစသည်ဖြစ်ပေါ့ပြီးလို့ရှိရင်ပြိုင်ပွဲတွေကျင်းပတဲ့ခါမှာပေးမဲ့စုတွေအကုန်လုံးပါတော့လေတက်ချင်တာပြီးရင်ဒါလည်းအားလုံးကိုသူကဘယ်လိုခေါ်မလဲဒါကျွန်တော်ခုနကပြောသလိုသူကဆုံးဖြတ်ချက်ချမှတ်ဘယ်ဒီနေ့မှာဘယ်မြို့ဘယ်ရွာမှာပွဲတော်ကြီးလုပ်မယ်ပတ်စံတလောက်ကုန်မယ်ဘယ်ကဏ္ဍမှာဘယ်လောက်ဘယ်ကဏ္ဍမှာဘယ်လောက်ဘယ်ကဏ္ဍမှာဘယ်လောက်ကုန်မယ်အဲ့ဒါငါတို့ဒီငွေရှားမယ်ဆိုပြီးဆုံးဖြတ်ချက်ချအဲ့ဒါကမဟာဗျူဟာလို့ခေါ်တယ်နီးဗျူဟာကျတော့တေးဂီတာမှာကုန်မဲ့350ကိုဘယ်သူကဘယ်လိုရှာမလဲအဲ့ဒါမပြောရဘူးဒီမှာဆိုလဲကြည့်နေပါလေအခုဒီတော့အကြောင်းဟုတ်တယ်လမ်းတစ်ခုအကြောင်းလမ်းတစ်ခုအကြောင်းလုံမယ်လို့စပြီးခေါင်းဆောင်ရဲ့ခေါင်းထဲမှာအတွေးခေါ်ပေါ်လာပြီးတော့မှဆုံးဖြတ်ချက်ချလိုက်တာဒါမဟာဗျူဟာပဲဖြစ်တယ်ဒါလက်တွေ့ဘယ်နေရာလုံမလဲဆရာဘယ်နှယောက်သုံးမလဲအဆိုတော်ဘယ်နှယောက်သုံးမလဲငွေကြေးဘယ်လောက်သုံးမလဲဆိုပြီးတော့လက်ဒီစိတ်ပြီးလုပ်တဲ့အရာတွေကဘာတွေလဲနီးဗျူမဟာဗျူဟာကတွေးခေါ်ပြီးတော့မှဆုံးဖြတ်ချက်ချတဲ့အဆင့်နီးဗျူဟာကျတော့လက်တွေ့အကောင့်ထဲတချို့အသင်းတော်တွေကနီးဗျူဟာအများပြောက်တယ်ဗျလုပ်တယ်ဒါပေမဲ့ဘာမရှိဘူးလေမဟာဗျူဟာမရှိဘူးနောက်ခါလားကျုံရင်ကျုံတယ်လို့ဘလိုင်းချတာနော်တချို့ရှိတယ်ကျွန်တော်တို့ကဘာလုပ်လဲဆိုရင်ပွဲတော်ကြီးလုပ်မယ်အခုကျွန်တော်တို့အသင်းတော်ဆိုကံပလက်မှာပွဲတော်ကြီးလုပ်မယ်36လ36လမှာကျွန်တော်ဘာလုပ်လဲဆိုရင်တစ်လမှာ2000ဆို2000ကျွန်တော်လာလိုက်ပုံမှန်မလုပ်နဲ့ကြည့်လိုက်ပေါ့တစ်လ2000ဆိုတော့36လဆိုဘယ်လောက်ရမလဲဘယ်လိုကြည့်ပါဘယ်လောက်တစ်လ2000 5လမှာ1သိန်း10လမှာ1သိန်းတနေ့မှာ2သိန်းနဲ့4တောင်းလေဟုတ်မလား2သိန်းနဲ့4တောင်းနှစ်ဆို4သိန်းနဲ့8တောင်း3နှစ်ဆိုလား9သိန်းနဲ့9သိန်းနဲ့တောင်းအဲ့ဒါကိုအဲ့ဒီပွဲတော်ကြီးပြတ်မှဆိုရင်မလုံးလို့ဘူးဗျတချို့လူတွေကတော့ဘယ်လိုလုပ်ကြလဲဆိုရင်အဲ့လိုမျိုးနီးပြွာမြောင်မလုပ်ဘဲနဲ့မလုပ်လိုက်နီးမှကျုံဆိုဘာလုပ်လဲစနေစုကြီးကပတ်စံလဲဆွဲမယ်လူငယ်တွေကပတ်စံလဲဆွဲမယ်အလုပ်မီးရဲ့ဘတ်ဂျက်ထဲလဲဆွဲမယ်ဟိုငပိကြော်တွေပါကြော်ပြီးတော့ဘာလုပ်လဲလိုက်ကြောင်းမယ်အဲ့ဒါဘာလုပ်လဲနီးမှ9သိန်း2000မရမကရှာတာကတတိ9သိန်း2000ဝ
ကိုတကစီမံချက်ချပြီးတော့မှအေးစစ်စစ်ပုံမှန်အကောင့်တွေပေါ်သွားတာကတနည်းဒါကြောင့်ကျွန်တော်ပြောချင်တာခေါင်းဆောင်ကမဟာဗျူဟာမြောက်ပြီးခေါ်သူခေါင်းဆောင်ကဒီလိုစောက်ဝိုင်းတဝိုင်းလုံးပြနီးဗျူဟာမြောက်ပြသူကအထဲမှာဝင်တာမန်နေဂျာကတော့ဒီလိုရေတိုလေးတွေကိုအကောင့်တွေပေါ်တဲ့နေရာမှာရှိတယ်ခေါင်းဆောင်ကြတော့ဘာလုပ်လဲအဲ့အသေးလေးတွေအားလုံးရဲ့စောက်ဝိုင်းတဝိုင်းလုံးကိုဘာလုပ်ရလဲစီမံခန့်ခွဲတဲ့ဟုတ်နော်သူကလုပ်ငန်းစဉ်တစ်ခုလုံးကိုစီစဉ်လုပ်ဆောင်မှုပြုတယ်မန်နေဂျာလိုနေရာမျိုးမှာရှိတဲ့လူကကြတော့အကောင့်တွေပေါ်လာဒီပါအဲ့လိုပြောလို့မန်နေဂျာကိုကျွန်တော်မှားတယ်လို့ပြောတာမဟုတ်ဘူးနော်ခေါင်းဆောင်မှုဆိုတာခေါင်းဆောင်ဖြစ်ခြင်းဆိုတာမန်နေဂျာအလုပ်ချက်ပါဖြစ်တယ်ပိုးတယ်ဆိုတာကျွန်တော်ပြောချင်တာမန်နေဂျာအလုပ်ဒီခေါင်းဆောင်မှုလုပ်ငန်းစဉ်ကြီးချက်ကအစိတ်ပိုင်းသေးလေးအခုဟုတ်ပြီဒါပေမဲ့မန်နေဂျာလိုနီးပြွာမြောက်စဉ်းစားပြည့်စုံတတ်တဲ့လူဖြစ်ရုံနဲ့ခေါင်းဆောင်မှုပြုတဲ့လူတော့ဘာမဖြစ်နိုင်ဘူးလေမဖြစ်နိုင်ဘူးသူကတော့သူ့ရဲ့စောက်ဝိုင်းကဘာဖြစ်လဲသူကတော့ကြီးသူကတော့အဲ့စောက်ဝိုင်းကိုအကောင့်ထဲမလုပ်တော့လေနောက်တော့ဆက်ပြောတယ်ဗျာဒါပြောလဲဆိုရင်လုပ်ငန်းတစ်ခုတော့ဟုတ်ပြီနောက်တစ်ခုကသူကခေါင်းဆောင်ကမှန်သောအရာကိုလုပ်တယ်ဘုဘကတော့အရာများကိုပန်အောင်လုပ်တယ်အဲ့တော့ဆင်တယ်နော်အင်္ဂလိပ်မှာတော့ doing right thing မှန်တဲ့အရာကိုလုပ်တယ်ဒါကတော့ doing things right မြန်မာလိုစီအောင်ပြန်မယ်ဆိုရင်သူကအရာများကိုစနစ်ကြအောင်လုပ်တာမှန်သောအရာကိုလုပ်တာနဲ့အရာများကိုမှန်အောင်လုပ်တာဒါကလုံးကအရှိအနောက်ကြောင်းမှာအဓိပ္ပာယ်ကမုန်းနေနေလို့ကြွားတာဥပမာကျွန်တော်ပြောမယ်ကျမ်းစာတွေကအဖြစ်အပျက်တစ်ခုကျွန်တော်ဖတ်စီချင်တယ်သိတတ်တယ်နော်ကျမ်းစာတွေကအဖြစ်အပျက်ရှင်လုကာပြုမြင်ခန်းကြီး16လုကာ16အပိုင်းနဲ့တစ်ကနေအပိုင်းနဲ့9တွင်းကိုကြည့်ရအောင်လုကာ16တစ်ကနေ9မှာကြည့်ရအောင်နော်ဒီပြည့်စုံခါရတပိတော်တို့အားတပံမိတ်တော်မူပြီးကဝေရတတော်သူတရား၌ဘာသာဆိုရှိဘာသာဆိုဒီတခင်ဤဥစ္စာများကိုဖျက်ဆီးကြောင်းသူတစ်ပါးတို့သည်တခင်ရှိ၌မြည်တင်ကြတော်ခင်ဤဘာသာဆိုကိုခေါ်၍ဒီအမှုရာ၌ငါကြားရသောစကားကအဘေတို့သည်ဘာသာဆိုရာ၌ငါကြားသောစီရင်ကိုပြီးတော့ယခုမှစ၍ဘာသာဆိုမလို့ရဟုဆို၏ထိုအခါဘာသာဆိုကငါသည်အဘေတို့မြတ်မည်နီငါ၏တခင်သည်ဘာသာဆိုအရာကိုလို့လေနေလို့ချင်းမှဆွမ်းနိုင်လောင်းစားလို့ချင်းမှရှက်ကြောက်၏ဘာသာဆိုအရာမှကြားလို့မှသူတစ်ပါးတို့သည်မိမိတို့အိမ်၌ငါကိုလက်ခံစေခြင်းအဘေတို့မှပြုရမည်ကိုအာမိကိုစိတ်ထဲ၌ကြံစီပြီးမှခင်၏ငွေရှိသောသူပေါင်းတို့ကိုခေါ်၍ငါ၏ခင်ကိုစပေရန်ဒီ၌ပေနာလို့ရှိမည်ကိုတရားကိုမြင်တို့သူကစီရခွက်တာပေရန်ရှိပါသည်ဟုဆို၏အနာဆိုလာတဲ့ဒီစစ်စင်ကိုယူ၍အတော်ထိုင်ပြီးအဖိုင်မာယာကိုရေမတော်ဟုဆို၏ထိုနောက်ခြားသောသူကိုခေါ်၍ငါ၏ခင်ကိုစပေရန်ဒီ၌ပေနာလို့ရှိမည်ဟုမြင်လေထိုသူကကျုံးစပါအတင်းတစ်ပေါင်းပေရန်ရှိပါသည်ဟုဆို၏အနာဆိုလာတဲ့ဒီစစ်စင်ကိုယူ၍ဒီရှိရာကိုရေမတော်ဟုဆို၏တရားတော်ကိုဘာသာဆို၏ဘုရားစွာပြုပြီးကိုခင်မီချီးမွမ်းလေ၏ကျောင်းမူက
ဆောင်ရွက်ရသည်အရင်းတို့ရောက်သောသူတို့ထက်ကာ၍လက်မှရှာ၏ ဟုတ်ပြီကျွန်တော်ဒီမှာပြောချင်တာကဒီအဖြစ်မှာပါတဲ့ဘန္တာဆိုသူလုပ်တဲ့အလုပ်ဟာအရာများကိုမှန်အောင်လုပ်တာဖြစ်တယ်မှန်တော့အရာကိုလုပ်တာမဟုတ်ဘူးနော်တထေးရဲ့ငွေကြေးကိုသူဘာလုပ်လဲအလွယ်သုံးစားတထေးသူ့ကိုယာလူထုတ်တော့မယ်ဆိုတာသိတဲ့အချိန်ကျမှတက်လုံးဒီအလုပ်နဲ့လုပ်လာတော့လက်ကြောလည်းမသေးတော့ဘူးဗျာတခြားလုပ်မယ်ဆိုလည်းဘာဖြစ်လဲအပြင်မဲ့အဲ့တော့သူ့တထေးကိုအကျွေးပေးရမယ့်လူတွေစီမှာသွားပြီးတော့မှသူတို့ရဲ့ကိုတာကိုသူဘာလုပ်ပေးလဲအပေးယူလုပ်ပြီးတော့မှ short ပေးတယ်ကျွန်တော်မြင်တယ်သူအကျွေး short ပေးလိုက်တဲ့လူတွေစီမှာတအိမ်မှာသမီးတက်နဲ့လိုက်စားမယ်ဆိုတော့ကျွန်တော်ထင်တယ်လူတက်တန်းတစ်ခုအတွင်းမှာသူသမီးဝါဘာလို့ရလဲတော့သူကအရာများကိုမှန်အောင်လုပ်တဲ့အခါမှာမှန်တာလုပ်တာကိုကျွန်တော်ပြောတာမဟုတ်ဘူးနော်ကစင့်ကလေးဖြစ်နေတဲ့အရာတွေကိုသူကဒီယာပြီးမပြုတ်ခင်မှာဘာလုပ်လဲအလုပ်ဖြစ်အောင်တော့စနစ်ဘာဖြစ်လဲကျွန်တော်ပြောလားစနစ်ကြတိုင်းလေခေါင်းဆောင်မှုလို့ပြောလို့မရအောင်အဲ့ဒါပြောချင်တာတချို့ကစနစ်အရင်ကြတယ်နော်ဒါပေမဲ့စနစ်ကြပြီမဲ့မှန်တော့အရာကိုလုပ်နေတာမဟုတ်ဘူးတချို့ကမှန်အောင်လုပ်အရာများအောင်မှန်မန်နေဂျာပုံစံမျိုးအခုဒီမှာတထေးဆိုဘာလုပ်နေလဲ sorry အဲ့ဒီဘာနာဆိုဘာလုပ်လဲအကယ်၍သူသာခေါင်းဆောင်မှုယာဒီမှာရှိခဲ့လူသာဖြစ်မယ်ဆိုဒီလိုအဆက်တကွဲကျုံတဲ့ကိစ္စမဟာဗျူဟာမြောက်တွေးခေါ်တတ်တဲ့လူတစ်ယောက်ဖြစ်မယ်ဆိုရင်တထေးအလုပ်ထုတ်တဲ့အဖြစ်ဆိုးကြုံတဲ့သူတို့မှာသူကနောက်ခါစီသဘောနဲ့ပဲသူကညီတူလေးတွေပဲအဲ့ဒါသူလည်းမအောင်စဉ်းစားတယ်အဲ့ဒီတူထွက်ခံလေးမှာမလုပ်လိုက်ဘူးလက်တော်သူကြီးပွားမဲ့ကိစ္စကိုမလုပ်နဲ့ကစိကလေးဖြစ်နေတဲ့အရာတွေကိုလမ်းကြောင်းမှန်ပေါ်လမ်းကြောင်းမှန်ပေါ်တထေးရဲ့နှလုံးသားအကြည့်တော့လမ်းကြောင်းမှန်ဘူးပေါ့သူ့အတွက်ဆိုရင်တော့တကူစာလေးတော့မဖြစ်လဲမှန်အောင်တော့နောက်တော့ပြောချင်တဲ့ပုဂ္ဂိုလ်တယောက်ရှိတယ်အဘက်ရှလုံးဒီမှန်တော့အရာကိုမလုပ်ဘူးဗျအရာများကိုသူမှန်အောင်လုပ်တယ်နှစ်နှစ်အတွင်းမှာသူ့အဖေရဲ့ဘယင်ယာပြုကိုသူသိမ့်ပိုက်ဖို့အတွက်လူတွေကိုမလုပ်နဲ့စီယုံနိုင်တယ်အဲ့ဒါကြည့်ရအောင်ကျွန်တော်နော်ဒီနေ့အတွင်းမှာနှစ်ခုကျွန်တော်ပြောမယ်သူလောက်တာလေးတွေအရန်ကိုကားနတ်တာသူကသူဒီမဟာဗျူဟာမြောက်တွေးခေါ်တဲ့သူမဟုတ်ဘဲနဲ့မိဗျူဟာမြောက်တွေးခေါ်တဲ့သူအဆင့်ပဲဖြစ်တယ်ကျွန်တော်ဝိညာဉ်ရခေါင်းဆောင်မှုပြုတဲ့လူတွေကမဟာဗျူဟာမြောက်ဖြစ်ဖို့လိုတယ်နော်ပြောချင်တာငါလုပ်တဲ့လူကဘုရားကြိုက်တယ်နိုင်ဖို့အထက်မှန်ဖို့အရေးကြီးတယ်အဲ့ဒါသိဖို့တချို့ကအနိုင်ရချင်တာပဲသိတယ်ဘုရားရဲ့ပေတယ်နဲ့တိုင်းရင်ကိုဆောင်ဝဲကြမှာစိတ်ဝင်စားတယ်ဘာလဲဒီရီတူလေးမှာငါဘာလုပ်လိုက်နေလဲမိကုံညမ်းကုံချမယ်အဲ့ဒါအောင်မြင်သွားရင်တော့ပြီလက်ကတော့အရေးပဲကြီးတယ်ဘုရားရဲ့စက်ဝိုင်းကြီးတဝိုင်းစားတယ်ဘာလို့မလုပ်ဘူးလဲတချို့ကအလိုမျိုးရှိတယ်အမှကြည့်ရအောင်ကျွန်တော်တို့လုပ်ကြတော့ကျွန်တော်ဗမာကျွန်တော်ကြည့်မလဲဆိုရင်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး73တစ်ချက်ကျွန်တော်ပြောချင်တာလေးရှိလို့73ရဲ့21ကနေ23နေ့ရ73 21ကနေ23ဒါဝိမင်းကြီးဒီကိုအမှုအလုံးစုံကိုကြားသိသောအခါအလွန်အမျက်ထွက်၏အဘရှလုံဒီကိုအမနောအားကောင်းသောစကားကိုမပြောကိုရတဲ့နမတာမကိုရှုံးချသောကြောင့်ဝေယူခါရ၏ကိုတော်မြင့်စေသောအခါအဘရှလုံဒီနေရီယောနာဝေယူခါရ၏ဘုံဝိညက်ပွဲကိုခံ၍ရှင်ဘုရင်၏သားတော်ပေါင်းတို့ကိုခေါ်ခဲ့ပြီဟုတ်ပြီကျန်တာတစ်ချက်ကျွန်တော်ကြည့်ရအောင်ရာဇဝင်ကျုပ်ပထမဆောင်လိုက်တော့900ရာမှာကျွန်တော်ကြည့်ပေးတယ်900အခန်းကြီး3အပိုင်းငယ်တစ်ကနေတစ်ပဲခါလိုက်ပါဒီပြုံမြို့၌နာဝိမြေသောသားတို့တွင်သာဟုကယေစီနာ
ကြီးอ่ะတိမှလူရှိတယ် ဘာချမ်းပါ တိ အမလုံး နှစ် ဒါရီလာ သုံး အဘရှလုံး လေး အဒေါနီယာ ဟုတ်နော်ဒါပြောမဆိုရင်ဖေးတူမအေခွဲညီကိုတွေအဲ့ညီကိုတွေမှာအဘရှလုံနဲ့ဖေးတူမအေတူညီမကဘယ်လိုရှိလဲဆိုတာမာဆိုတာရှိတယ်ရုပ်ရမ်းချောတယ်အဲ့ဒီတာမာကိုအာမနုံကဖေးတူမအေခွဲဖြစ်ပြီမဲ့တော့အရန်ကြိုက်တယ်ရလို့ကျန်းစာရဆိုရင်တို့ယူလို့မရဘူးကျန်းစာရဆိုရင်တွေးမိတယ်ဝိပ္ပယကျန်းရဆိုရင်အဲ့ဒါယူပိုက်ပဲ မရှိဘူး ဟိုအဖေဒါဝက်ကိုပြောနေတယ်တော့ဒီမှာမဟုတ်ဘူးဒီ prophet ပြီးသိရင်လည်းတော့ဒီမှာမဟုတ် prophet ပြီးသိရင်လည်းကန့်ကွက်မဲ့မင်္ဂလာပွဲအဲ့လေအရင်လို့ပြောမှဆိုရင်တာမာကိုအရန်ချစ်တဲ့ကအာမလုံးဖြားတယ်လို့ထပ်လာပြောတာအဲ့လည်းနောက်ဆုံးယောနတက်လို့ခေါ်တဲ့ဒါဝိအကိုရှိမာရဲ့သားဒီတယောက်ကလည်းအုံနောက်အရန်သိတယ်မဲ့မဟုတ်တဲ့ဘက်ကအုံနောက်ပြေးတာသူနဲ့တိုင်ပင်တော့သူကဘာအကြံပေးတယ်ရှားချင်အောင်ဆောင်မင်းဖေမင်းကိုလာတွေ့လို့ရှိရင်မင်းညီမလုတ်တဲ့မုတ်ကိုစားချင်တယ်ပြောညီမအခန်းထဲဝင်မှာမကြိုက်တာမင်းတို့အဲ့နဲ့အကျိုးကျကတာမာကိုဆက်စီးပြလိုက်ညာစိတ်ဆိုးတယ်နော်ညာစိတ်ဆိုးစကားမပြောနိုင်ကျွန်တော်ဒီဘလောက်အချိန်နှစ်အချိန်ဆောက်တယ်နှစ်ဆိုတော့ဖြစ်သွားပြီလေအာမလုံးတော့မိမိပြပြောင်း ရှိပါပြီ ဒီကမလုံးတော့ကျွန်တော်ပြောချင်တာဒီလိုရှိတယ်ဗျာအဘရှလုံကဒီလောက်လေးကြံထားတယ်ဗျာသူဘယင်ဖြစ်ဖို့ကိစ္စဒါပေမဲ့ဖယားရဲ့မဟာဗျူဟာမြောက်ဒါဝိကြံစီထားတဲ့အကြံစီထဲမှာအဘရှလုံဘယင်ဖြစ်ဖို့သူကတော့သူ့စက်ဝိုင်းလေးလောက်နဲ့သူစဉ်းစားပြီးသူကစဉ်းစားတယ်ဖြစ်ချင်တော့ဒိုင်လာကလည်းနောက်ပိုင်းမှာသူကဖြစ်သွားဆိုရင်ကျန်းစာရဲ့သမိုင်းကြောင်းတော့ခံစားဦးကြီးကသူကအရွယ်မြောက်ခါမှာတည်တယ်ဗျဒိုင်လာကတည်တော့သူ့အပေါ်မှာဘယ်သူပဲကြံနေရှိမလားအာမနောကလည်းအခုညီမကိုပြပါတဲ့ကိစ္စရှိတော့သူကနှစ်နှစ်လောက်အချိန်ယူပြီးတော့မှအင်ဖရင်ရွာမှာသုံးဝင်းညက်ပွဲကျင်းပတဲ့ခါမှာသူ့အကိုကြီးကိုဘာလုပ်လဲဖိတ်တယ် sorry သူ့ဖေကိုဖိတ်တယ်အဖေမလာမှန်းသိတဲ့ခါမှာအကိုကြီးအဖအရာဆိုပြီးတော့ဘာလုပ်လဲအဖေမလာနဲ့အကိုအဖေကိုသာဖြစ်ပါဆိုပြီးသူကလည်းကတော့သူ့လူတွေနဲ့လက်လက်တွေဆူဆောင်းပြီးတော့မှအကိုကိုတပြည့်ဘူးအောင်တိုက်ပြီးလောက်ချဖို့သူကဘာလုပ်ထားပြီးလဲဘလောက်စဉ်းစားလဲအဲ့ကျွန်တော်ကသူဒီအရာများကိုစနစ်တကျလုပ်တယ်မှန်အောင်လုပ်တယ်တကယ်တော့သူ့ဟာမဟာဗျူဟာမြောက်လို့ပြောနေရတော့ရတယ်ကျွန်တော်တော့နီးဗျူဟာမြောက်လို့သူရေလိုပဲကြည့်တယ်ဘာမကြည့်ဘူးလေဘုရားသခင်ရဲ့ထာဝရအကြံစီနဲ့သူမကြည့်ဘူးဗျသူရဲ့ခေါင်းဆောင်မှုကသူဘယင်ဖြစ်ဖို့တစ်ခုပဲဘာလို့လဲကြည့်တယ် တရားတာမတရားတာငါမသိဘူးကျမ်းစာနဲ့ညီတာမညီတာငါမသိဘူးဘုရားကြိုက်တာမကြိုက်တာငါမသိဘူးအေးချင်ငါဘယင်ဖြစ်ဖို့သူလေးပဲကြည့်တယ်တော့အဲ့ဒါကဘာလို့လဲသူ့ကိုတပ်ပစ်လိုက်သူ့ကိုတပ်ပြီးထွက်ပြေးတယ်ဒါဆိုတော့ပြည်တော်သူကြာလေမေးဆိုတော့ဒီကပြည်သွားတဲ့အာမလုံကိုမေ့ပြီးတော့မှထွက်ပြေးသွားတဲ့အဘယ်ရှလုံကထူးခြားတာကအဖေဒါဝိဒ်ကလည်းရှင်ဘုရင်ဖြစ်တယ်လို့သူ့အမေရဲ့အဖေဖြစ်တဲ့သူ့အဖိုးကလည်းရှင်ဘုရင်တော့ဘုရင်တယောက်ရဲ့ညီဟုတ်တယ်လို့ဘုရင်တယောက်ရဲ့သားအဖေဘုရင်နဲ့အစင်မပြေတဲ့ခါမှာသူကအဖိုးဘုရင်ရှိတဲ့နိုင်ငံကြောင်းဘာလို့လဲထွက်ပြေးတယ်သူ့ပေလုံးလုံးဆွေးဆွေးဖြစ်နေတယ်ဆိုတာကိုဘုံမူဟာလားရွာဘာလေးတစ်စင်သိတဲ့အခါမှာရွာဘာရဲ့အကူကြီးကိုနန်းတော်ထဲကိုဝင်လို့ရမှာလို့လေကြံစီတယ်နန်းတော်ထဲပြန်ရောက်လာဒါပေမဲ့အဖေကဘာလို့လဲမင်းညနာမှာလို့ပြောအဲ့ဒါကြောင့်ရှင်လေမင်းကြီးမင်းသားတယောက်နေနဲ့အဖေရဲ့အနဲ့တူခင်းစားပွဲတွေမှာတယောက်ဝင်နန်းတော်ထဲမှာရောက်နေပဲကြောင်သူကမခံစားနိုင်ဘူးအဲ့ကြောင့်ဘာလို့လဲမချို့ရွာဘာကိုခေါ်တယ်ငါ့ကိုလာတွေ့မင်းကဒီစိမ့်ပြပြီးပြောလို့ငါနန်းတော်ထဲပြန်လာတယ်ခုငါနန်းတော်ထဲမှာဘာလို့လဲအပင်ခံစားရတယ်မချို့ရွာဘာမလာတော့မချို့ရွာဘာလေကွက်တွေပြီးသွားချုပ်ခဲ့တယ်ဒီရှို့တော့မချို့ရွာဘာလေရောက်လာတော့မှအဘယ်ရှင်ကလည်းပောက်ခွဲတာပေါ့ငါ့ကိုခေါ်တော့ခေါ်ပြီးခုကြောက်ဘာလို့လဲမသိချင်ဟန်ဆောင်နေအဲ့ဒါသူဘာလို့လဲဆိုရင်215မှာသူလောက်တာကြည့်ရအောင်နော်သူဘလောက်ဟိုအရာတွေကိုမှန်အောင်လုပ်တယ်မှန်လဲဆိုတာဖျားကိစ္စမမှန်တော့ကျွန်တော်ပြောတာမဟုတ်ဘူးလေအစီအစဉ်ကြကြနနအကောင့်တွေဘာလို့လဲဟောတယ်အဲ့မှာကြည့်ရ215တစ်ကနေပြီးတော့မှအပိုင်းကိုခွန်လောက်ပြဖတ်ပေးပါ215တစ်ကနေခွန်အဘာရှလန်ဒီနာနာနေမင်းများကို၎င်းမိမိရှင်းမှာတရားတော်လူ90ကို၎င်းသိအဘာရှလန်ဒီသောသောတဲ့ဒါတော်မှာချက်ကြိုက်ပြီးအမှုမရှိသူဒီစီလုံးချင်းကိုခံအားတော်
ဆိုင်၍ထိုသူကိုခိုင်တဲ့နားရရှိသည်ထိုတို့စီမလုံးရှိကိုခံခံတော့မှာရှိမင်းခံတော့တော့ဤကျေကမြို့သားကောင်းတို့ကအဘရှလုံးပြု၍သူတို့စိတ်နှလုံးကိုခိုးလေနေနေမြို့သားကအဘရှ ရပြီဘယ်လောက်ကြာသွားလဲ လေးနဲ့ ဒီနေ့ဒီမှာသူဘာလုပ်နေလဲ စီယုံနဲ့ စီယောကိုယ်စနစ်တကျ ဟုတ်တယ်ဒီနေ့တော့နော်ဒါဝိကဘာအားနေလဲအောက်ခြေလူထုနဲ့ကြည့်တွေ့မှု နေ ကြည့်တွေ့မှုအဲ့တော့ဒါဝိကိုတွေ့ဖို့နေဘက်ကအမှုဖြစ်တဲ့လူတွေနန်းတော်လာတဲ့အခါမှာသူကတွေ့ခွင့်မပေးဘဲနဲ့ဘာလို့လဲမင်းတို့ကိစ္စကိုဘယင်ကစိတ်ဝင်စားပါဘူးဒါပေမဲ့ငါကဘယင်ဖြစ်မယ်ဆိုရင်မင်းတို့ဒီလိုကြုံတွေ့နေရတဲ့ပြဿနာတွေကဘာလို့ပြင်လိုက်လဲအဲ့ဒါဘာလို့လဲလက်ကလေးတွေကိုကိုင်းဘာလို့လဲ နန်းတယ် ရုပ်ကလည်းရမ်းချိုးတာဟုတ်ပြောစနေအဘယ်စလုံးအလန်းခံရတဲ့မိန်းမတွေကလက်တောင်ဆေးပါမလားမသိဘူးဒီရထားမှာဘာလို့လဲကြည့်တယ်မင်းသားဘာလုပ်ထားလဲမင်းသားအဘယ်စလုံးဘာလုပ်ထားလဲ ညို့ထားလိုက် နန်းထားတယ်လေတော့လက်ကလေးနန်းလာဘူးကျစားပါတော့လေအဘယ်စလုံးလုံးချောလို့မရှိဘူးလို့ပြောတာခြေပွားလေဥကောင်းတယ်ကအပြစ်ပြောစရာမရှိသမီးကလည်းယောက်ျားပြီးမှအရှိကြီးသမီးကိုနှစ်တိုင်းချက်ပြီးတော့ရောင်းရတယ်လို့ပြောတာဘာလုပ်လဲကျွန်တော်သူ့ကိုကြည့်တဲ့အခါမှာသူဘာလုပ်လဲအလုပ်လုပ်တဲ့အခါမှာရစနစ်ကြတယ်ခုနကဘာလဲမတရားတဲ့ဗန္ဒာဆိုးလို့ပဲနော်မတရားတဲ့ဗန္ဒာဆိုးလို့တော့ယေရှုကဘာလုပ်လဲလောကသားတွေကသူတို့ကိစ္စကိုဆောင်ရွက်တဲ့အခါမှာအလင်းတို့ရောက်တဲ့ဘုရားသားရဲ့မိန်းမတွေလို့ပြောတာဘုရားစနစ်ကြဒါပေမဲ့သူတို့စနစ်ကြတာကမှန်သောအရာကိုလုပ်တာမဟုတ်ဘူးအရာများကိုမှန်အောင်လုပ်ဖို့စနစ်ကြကျွန်တော်တို့ဝိညာဉ်ရခေါင်းဆောင်ကြတော့မဟာဗျူဟာမြောက်တွေးခေါ်မှုလည်းရှိရမယ်ဒီဗျူဟာမြောက်တွေးခေါ်မှုလည်းဘာလို့ရမလဲနှစ်ခုလုံးရှိရမယ်ဒါဆိုအကြီးကြီးအရင်ဆုံးဟိုဘာခေါ်မလဲပုံအကျန်းကိုအုံနောက်ထဲမှာရေးဆွဲပြီးတော့မှပုံအချောကိုလက်တွေ့လှုပ်ဆောင်ခြင်းနဲ့အကောင့်ပဲဘာလို့ရမလဲနှစ်ခုလုံးလုပ်မယ်အဘယ်ရှင်လို့ဆိုဘာလို့လဲပုံချမ်းကောင်းကောင်းဆွဲထားပုံချောဒါပေမဲ့သူကခဏကျွန်တော်ပြောသလိုသူကတော့ဘာမစဉ်းစားဘူးသူ့ဖေဒါဝိဘယ်လိုခံစားမလဲဘုရားသခင်ဘယ်လိုသူ့ပုံမှာထားမလဲဆိုတဲ့သဘောထားကိုမရှိဘူးနဲ့သူ့တယောက်ရဲ့ဗါလဲဟုတ်တယ်သူ့ရဲ့အာဘော်တိတိလေးနဲ့ပဲသူကလုပ်တယ်အဲ့ဒါဆိုသူ့ဒီဒီပါလောက်ပဲပြောချင်တယ်ဆိုတာသူ့ရဲ့အတွေးခေါ်ဒီဘုရားသခင်နဲ့ဒါဝိတွေးတဲ့အတွေးခေါ်နဲ့ရှင်လိုက်ရင်90ဆာမကပွားအဲ့တော့ကျွန်တော်ပြောချင်တာဘုရားအကြံစီအပြင်ဘက်ကနေဒီမှာလုပ်ရတယ်ဒါကြောင့်ဘုရားသခင်ရဲ့အကြံတော်အပြင်ဘက်ကနေခေါင်းဆောင်ကိုစူးစမ်းနေတဲ့အရာတွေအားလုံးဟာကျွန်တော်အနေနဲ့ပြောလို့ဆိုတော့မန်နေဂျာအဆင့်လိုပဲဗျ။ဘာပဲလဲ။ဟိုပါလေ။ရက်တောင်ဝေးတစ်ဆုံးလောက်ပဲကြည့်ပြီးလုပ်နေတဲ့ဟာ။မျက်စိတစ်ဆုံးမဟုတ်ဘူးလား။တချို့ကလို့လုပ်နေတယ်လုပ်နေတယ်။ကျွန်တော်ယုံကြည်သူတရားဝင်ကြီးရခေါင်းဆောင်ကတော့တခုခုလုပ်ပြီးသာဝကာလနဲ့ချိတ်ဆက်ပြီးပါတော့။ငါလုပ်တဲ့အလုပ်တွေကောက်ရုံတစ်သားမျက်ခြောက်ဖြစ်မှာလား။ရွှေနေကြောက်ကောင်းကြောက်ညဖြစ်မှာလား။အဲ့ဒါအရင်တူတယ်နော်။တချို့ကျတော့လောလောဆယ်မှာကိုယ့်ရဲ့ပြိုင်ဘက်ကိုနဲ့အတူတူဌာနတစ်ခုမှလားအသေးတော်တစ်ခုမှလားလုပ်နေတဲ့လုပ်ပေါ်ဆောင်ဘက်တွေပေါ်မှာလက်တလောအနိုင်ရမှုကိုပဲကျွန်တော်တို့ကချိန်တယ်အခုနိုင်တော်ပြီ तू မလုပ်နိုင်အောင်ငါလုပ်မယ် तू အကောင့်နဲ့မပေါ်နိုင်တော့ငါအကောင့်နဲ့ပေါ်မယ်ဒါပေမဲ့အားလုံးကဘုရားညွှန်ကြားချက်ကြောင့်ပဲကိုယ့်ရဲ့ဇာတိကနေဘာလုပ်နေရလဲဘာသာရေးဝိညာဉ်ဇာတိပဂတိရဲ့တက်ကြွမှုတွေနဲ့ဘာဖြစ်လဲကွာကြွတက်နေတာလုပ်ရင်လည်းလုပ်ဖြစ်သွားတယ်ဒါပေမဲ့ဒါတွေကခုနပြောလို့အရာသားကိုမှန်အောင်လုပ်စနစ်တကျလုပ်နေတာဒါအရင်ရေးကြည့်တယ်ဒီတက်မှာမီးစိမ့်ပြပြီးမှနှစ်ကိုလောက်အောင်တက်မပါဘဲနဲ့နှစ်တစ်ခုတည်းလုပ်တဲ့အရာတွေအားလုံးကကာမကာလမှာမီးလောင်သွားမယ်ပါလေကောက်ယူမြက်6တယ်ဒါကြောင့်ကျွန်တော်မြင်တယ်ကျွန်တော်တို့ကြံစီသမျှခေါင်းဆောင်တယောက်ရဲ့ကြံစီမှုတွေးခေါ်မှုလှုပ်ဆောင်မှုအားလုံးကနှုတ်ကပတ်တော်အခြေခံရမယ်ဘုရားအလိုတော်ဘာလို့မလဲဒီဘက်အာမင်မှန်သောအရာကိုလုပ်တာဖြစ်ပြီးမှအဲ့မှန်သောအရာကိုမှန်အောင်လုပ်တဲ့လူဖြစ်ရမယ်မှန်တာကိုလုပ်တဲ့အစစ်ကိုကြော်ဖြတ်ပြီးမှမှန်အောင်လုပ်ရအချို့ကမှန်တာကိုမလုပ်ဘဲနဲ့မှန်အောင်ပဲမှန်အောင်ဆိုကိုလုပ်နေတဲ့အလုပ်ကိုအောင်မြင်အောင်မလုပ်နဲ့ဒါပေမဲ့ကိုလုပ်တဲ့အလုပ်ကဘုရားရှင်ရှိမှတော့ဆိုင်ပွဲကြတယ်ဘုရားအာမင်မထူးတဲ့အလုပ်ပရိသတ်ကတော့အာမင်ကြည့်တဲ့ထူးတယ်အဲ့ဒါခဏတော့ဟိုဗာလဲမတရားတော့ဘာသာဆိုလုပ်လားမလုပ်လားသူတဘောစာလေးပဲဒါပေမဲ့သူတတိဘက်ကကြည့်လို့မဖြစ်ဘူးဒီကောင်တော့အကြံပတ်ဆက်တဲ့ကောင်တော်လေးအကြံပတ်ဆက်ကောင်တတိယရှိဆုံးမှာကျန်တာတော့အဲ့လိုပဲအဆုံးသတ်ပြောချင်တာမယုံကြည်သူတွေကအရန်ပါငတ်တယ်ဒါထာဝရကာလအသက်ရှင်နေကြတော့ပို့ပြီးပါနေကျွန်တော်လုတ်သမျှအရာအားလုံးကထာဝရဆိုတဲ့စကားလုံးနဲ့တွားပြီးချိတ်ဆက်နိုင်ဖို့ကျွန်တော်မလုပ်အောင်ကျွန်တော်တို့ရဲ့ခေါင်းဆောင်မှုအားလုံးကထာဝရကာလနဲ့ချိတ်ဆက်ဖို့
သေးတော်မှာလူများပြီးတော့မှဖျားဘုံတော်မထင်ရှားဘူးဆိုရင်တခါတော့ကာလာလည်းတော့ချိတာမဟုတ်ဘူးတော့ရမဝင်ရှာတယ်လားပတ်စံကြီးကြည့်ကြရတယ်ဒါပေမဲ့အလိုတော်ပြင်ဘက်ကရှာတဲ့ရမမွေပွဲဆိုရင်တော့ပြောလို့ရှိရင်ကောက်ရုပ်တက်တာအားကြောင့်စဉ်းစားဖို့လို့တော့ဒါကြောင့်ယုံကြည်သူကလက်တလောစီမံကိန်းနဲ့မဟုတ်ဘူးထာဝရဘုရားသခင်ရဲ့စီမံကိန်းနဲ့ငါရဲ့လက်တလောအသင်းတော်ရဲ့စီမံကိန်းဒီထာဝရစီမံကိန်းအောက်မှာအကျုံးဝင်ဝင်ချိန်ချိုးကြည့်ပြီးအဝင်ကြဖြစ်မှာပဲကျွန်တော်တို့ကလှုပ်ဆောင်ဖို့ကောင်းပါဗျာအဲယုံကြည်သူကကိုယ်စိတ်ကဘလောက်ကိုယ့်ရဲ့အော်တမစိတ်မှာကိုယ့်ရဲ့လုပ်ငန်းကဆံမွေးဘလောက်အောင်ကိုယ့်ရဲ့ပရိသတ်ကကိုယ့်ကိုဘလောက်ပဲအာမန်ထူးထူးအပေါ်ကပုဂ္ဂိုလ်တော်မြတ်ရဲ့သဘောတူညီမှုကောင်းကြီးမှုပါဖြစ်တယ်အပေါ်ကပုဂ္ဂိုလ်ခေါင်းမညိတ်ပဲနဲ့အောက်ကခေါင်းတစ်ထောင်ညိတ်တယ်ဘာဖြစ်လဲပုံကံမှုပါတကားကျွန်တော်တို့ကြောက်စရာကောင်းတယ်နော်ကြောက်တချို့ကတော့လေလူညီရင်နဲ့အီကိုကျွဲလို့ဖတ်တယ်ကိုပြောတာဒီခေတ်ကြီးမှာသိနော်ဟိုလူများရင်ပါပဲလေကျွန်တော်ပတ်ပြနေတာဟိုလေးချေခိုင်းတော့တရားသူကြီးမဆောက်ကျွန်တော်တင်တဲ့အခါမှာကျွန်တော်ချုပ်ထားတဲ့မှတ်စုတွေရှိတယ်အဲ့မှတ်စုတွေကစကလုံးတစ်လုံးကိုကျွန်တော် mix up ပြီးကျွန်တော်ခဏလေးနော်တို့ပြောတဲ့စကလုံးခဏလေးတရားသူကြီးမဆာတဲ့ကကျွန်တော်ဘုသူ့အကြောင်းကလေဆွေးနွေးချင်လာတယ်ပြင်အဘိမလက်လေအဘိမလက်ပြောအဘိမလက်အကြောင်းကိုကျွန်တော်လေ့လာတဲ့အခါမှာကျွန်တော်ထုတ်ထားတဲ့မှတ်စုလေးမသူကဘာပြောလဲဆိုရင်ကျွန်တော်အဲ့လိုပဲရေးလိုက်မယ်နော်ဘယ်တော့သိဖတ်လို့ရအောင် Greek အတွေးခေါ်ရှင်ပလီတူကဘာပြောလဲဆိုရင် might is right အင်အားကြီးတဲ့လူကအမြဲအမှန်လုပ်တယ်။အဲ့လိုပြောရတော့။အဲ့ဆိုရင်အာနာရှိမှာပဲလေ။အကုန်မှန်ပဲ။နောက်တစ်ခုကျောင်းသားလူမျိုးတစ်ယောက်ဖြစ်တဲ့ senior ဆိုတဲ့ပုဂ္ဂိုလ်ကဘာပြောလဲဆိုရင် might make right အင်အားကြီးတဲ့လူဟာအမှန်ကိုလုပ်တယ်။ပထမတစ်ခုကတော့အင်အားကြီးရင်မှန်တယ်။ဒုတိယတစ်ခုကအင်အားကြီးသောသူသားတွေအမှန်ကိုလုပ်နိုင်တယ်။ Now Joseph Jobok ဆိုတဲ့ Jobok ဆိုတဲ့ပုဂ္ဂိုလ်ကဘာပြောလဲ Might and right govern everything အာနာနဲ့အမှန်တရားကအရာရာကိုလွှမ်းမိုးတယ်တဲ့အဲ့ဒါကိုကျွန်တော်မှတွေ့ရလဲဆိုရင်တပကုတ်17မှာကြားစာမှာလည်းပါတယ်တပကုတ်အနာဂတိခန်းကြီးတဲ့ပိုက်ငယ်17မှာအဲ့မှာလည်းပြောထားတယ်တော့တချို့ပါမယ်အာနာရှိတဲ့လူပြောတဲ့စကားအလုံးကဥပဒေဖြစ်တယ်ဗျာအာနာရှိတဲ့လူခြားတဲ့ဆုံးဖြတ်ချက်အလုံးပါဖြစ်တယ်ဒါကြားစာအရာကအဲ့ဒါလုံးဝမလုပ်ပါဘူးနော်ကြားစာအရာဆိုရင်တော့အာနာရှိသောပုဂ္ဂိုလ်ကဘယ်သူပဲလဲဟုတ်တယ်ဘုရားသခင်ပဲဘုရားသခင်ကအာနာပြီးထားတာသူ့ရဲ့တမန်ကျမ်းစာဒါကျွန်တော်တို့ဝိညာဉ်ရခေါင်းဆောင်တွေရဲ့ဆုံးဖြတ်ချက်တွေသုံးသပ်မှုတွေဝိညာဉ်ရခေါင်းဆောင်တွေရဲ့စီမံကိန်းတွေအားလုံးကနှုတ်ကပတ်တော်ရဲ့ဥပဒေကထဲကမလို့လေအဲ့တန်လမ်းပေါ်မှာကျွန်တော်တို့ကခုတ်မှန်းဖို့လိုတယ်ကြည့်အောင်တပကုတ်17ထို့နောက်သူတို့သည်သဘောပြောင်းလဲလျက်လူကျူး၍အပြစ်ခံရကြလိမ့်မည်မိမိတို့သဘောသည်မိမိတို့ဘုရားဖြစ်လိမ့်မည်ဟုတ်လားမိမိတို့သဘောသည်မိမိတို့ဘုရားကျွန်တော်တို့ရဲ့တကူကကျွန်တော်ဘုရားမဖြစ်ပါဘူးဒါဒီမှာကျွန်တော်နိုင်ပြချင်တာကခေါင်းဆောင်ဒီမန်နေဂျာထက်ပိုတာတယ်လို့ကျွန်တော်ပြောတဲ့အခါမှာပို့ပြီးတော့မှကြော်လွန်တယ်လို့ကျွန်တော်ပြောတဲ့အခါမှာသူ့ရဲ့လှုပ်ဆောင်ချက်ကရေတို့သူကအကောင့်တွေပေါ်တဲ့သူကတော့ရေရှည်ကိုစီမံကိန်းပါလို့ကဒါကျွန်တော်တို့လည်းရေကပဲစဉ်းစားပြီးသွားတယ်ဆိုရင်ဒါတိကျသာမကာလအတွက်မစဉ်းစားဘူးဗျလက်တော်အတွက်ပဲကျွန်တော်စဉ်းစားမယ်အချို့လူတွေလည်းရှိတယ်နောက်မှဘုရားကိုတောင်းပန်မယ်အခုလောလောဆယ်မှာမိသားစုမှာငွေရမ်းလို့လည်းချက်ထိုးလိုက်တယ်ဒီထိုးလိုက်ပေါက်သွားတယ်အတင်းတော့မှဆက်ဖို့ပေးပြီးဘုရားကိုပြန်တောင်းပန်တယ်အဲ့လိုလုပ်တဲ့လူတွေရှိတယ်အဲ့ဒါကလက်တော်ပြဿနာဘာလို့လဲလက်တော်ပြဿနာဖြေရှင်းတာဒါကကျွန်တော်ထင်တယ်ခေါင်းဆောင်မှုနယ်ပယ်မှာရှိတဲ့လူကအဲ့လိုလူတွေကအကြံဉာဏ်လာတောင်းရင်ဒီလိုလုပ်ချင်လို့အကြံဉာဏ်လာတောင်းကျွန်တော်တို့ကအာမနာတန်းသူတို့ကိုအမှားပါလို့ပြရမယ်
tiền kia là tiền nhé ta tí ရှိရမယ် à yang gì chi nó à chào cho nó cáo xong rồi đó à thế nào mà ố sa anhပြတာပဲမဟုတ်ပဲလေယုံကြည်သူတွေရဲ့ဆုံးဖြတ်ချက်တွေယုံကြည်သူတွေရဲ့ဘယ်လိုခေါ်မလဲရပ်တည်မှုတွေခြောက်လာကာလနဲ့မချွတ်ချော်ကျွန်တော်တို့ကလမ်းမနေတော့လမ်းမပေါ်ဘာလို့ပြရမလဲအဲ့တော့ကျမ်းစာမှာပြောလေအများသောဆရာမဖြစ်ကြနဲ့လို့ပြောတာဆရာတွေကတရားစီရင်နေရကြလို့ရှိရင်ကျွန်တော်ပြောခဲ့တဲ့စကားတွေကျွန်တော်တို့ဥဆောင်မှုချွတ်ချော်ခဲ့တဲ့အရာတွေပတ်သက်ပြီးဘုရားသခင်ရှိမှကျွန်တော်စင်ရမှာတော့မယ် ရှင်းရမယ် ရှင်းရအရာကြီးကြည့်ရတော့အားကြောင့်ခေါင်းဆောင်ဆိုတော့စကားလုံးကြီးကတော့လှလာမလားခေါင်းဆောင်ဆိုတာထိုင်ကုန်မဟုတ်ဘူးဗျာခေါင်းဆောင်ဆိုတာယာကျူးမဟုတ်ဘူးအရာရာတက်ဖို့ခေါင်းဆောင်ဆိုတာတာဝန်ယူမှုပါ အာမင် တချို့ကခေါင်းဆောင်လို့ဆိုရင်ဘာမပါဘူးလေ တောင်းလို့ရှိ ကျွန်တော်ဗီယက်နမ်မှာရက်ထားတဲ့အမေရိကန်စစ်ကလည်းဒါကျွန်တော်ကြည့်တာလည်းသဘောကျတယ်အဲ့ဒီသူတို့တက်ရင်ကအမေရိကန်ဗီယက်နမ်မှာစစ်သွားတိုက်တာအဲ့ဒီဘုံမူကြီးကဘာပြောလို့ဆိုရင်ဗီယက်နမ်နိုင်ငံကိုရောက်လို့ရှိရင်တဲ့သူတို့ရဟတ်ယာဉ်တွေနဲ့သွားတာဗီယက်နမ်မြေကြီးကိုပထမဆုံးခြေထောက်နင်းတဲ့လူကငါဖြစ်စီရဗီယက်နမ်နိုင်ငံကနေပြန်ထွက်လို့ရှိရင်နောက်ပိတ်ဆုံးရဟတ်ယာဉ်ပေါ်ကိုခြေထောက်တင်တဲ့လူကငါပဲ ရှိရမယ် ကိုတော့ပြောင်းပြန်ဖြစ်လာမျိုးထားကြတယ်ဗီယက်နမ်နိုင်ငံမြေကိုရောက်ရင်နောက်ဆုံးဆင်းတဲ့လူကကိုပြန်မဲ့ဟယ်လီကော်ပတာပေါ်အရင်ဆုံးတက်တဲ့လူကကျန်းစာမှာကြည့်ယောရှုယူလူမျိုးအားလုံးအမွေယူပြီးမှယောရှုကနောက်ဆုံးအမွေယူတယ်နော်တော့နောက်ဆုံးပေးဆိုင်ရမယ်ဆိုရင် ထိတ်ဆုံး ထိတ်ဆုံးတာခံစားခွင့်ဆိုရင်နောက်ဆုံးတာ ဆုံး အခုဒီခေတ်ကကောင်းဆောင်မှုနယ်တွေမှာရှိတဲ့လူကပေးဆိုင်ရမယ်ဆိုရင်နောက်ဆုံးခံစားရမယ်ဆိုရင်ရှိဆုံးအဲ့တော့ဝิญญาကောင်းဆောင်မှုလို့လုံးဝမဟုတ်ဝิญญาကောင်းဆောင်မှုလို့ဖြစ်နေတယ်အတင်းတော့မှတန်ပေါက်ကျွေးတရားပြင်ထားတယ်ဒီကကြည့်ရတာတရားချိုးနေပြီအဲ့ဒါဘာလို့ရမလဲအကြီးဆုံးလူကငါအငတ်ခံမယ်ပြီးဒုတိယအကြီးဆုံးလူမင်းအငတ်ခံတတိယဒီမင်းနဲ့အငတ်ခံအငတ်ခံမဲ့စရင်ကိုအရင်ရောက်30ဘာလို့ရမလဲအကြီးဆုံးကနှုတ်ရမှာမင်းနဲ့နှုတ်ရမှာအဲ့လိုမဟုတ်ဘူးလေငါတို့ဝိုင်းဝိုင်း30ပြင်ထားလိုက်ငါတို့ EC အတွက်ဝိုင်း30ပြင်ထားလိုက်ကျန်တဲ့80ကိုတော့သူတို့ကြောင့်သူတို့ဒီစင်ကြည့်ကြပါစေအဲ့လိုမဟုတ်ပါဘူးငါမစားတင်းဥစရာကိုလည်းငါမစားဘူးအဲ့တော့ဥက္ကဋ္ဌခင်ဗျားလည်းမစားနဲ့တွင်ခင်ဗျားလည်းမစားနဲ့ဘာသာဖြစ်နေတာကျွန်တော်အားလုံးကဒီဘက်တောက်ကြရအောင်အဲ့ဒီတွေစားပြရအောင်အဲ့လိုမျိုးအနစ်နာခံတာဖြစ်ဖို့ကောင်းပါဆိုတော့ဒီမှာကျွန်တော်နှမ်းရှည်ပြချင်တာကမဟာဗျူဟာမြောက်တွေးခေါ်သူကနေနီးဗျူဟာမြောက်တွေးခေါ်သူအဆင့်ကိုကျွန်တော်သွားအောင်ဒါတော့ဘာခေါ်မလဲဒီအားတော့ကျွန်တော်မြေပုံပေါ်မှာမြို့တစ်မြို့မြင်နိုင်တဲ့လူတွေဒါကတော့တကယ်မြို့တဲ့ကိုယ်တိုင်ကိုကြပါဖြစ်လေခုလုံးမလို့ကျွန်တော်တို့အတွက်မြေပုံလို့အရာကတော့တမန်ကျမ်းစာတရားသခင်ကသူ့ရဲ့အသက်တာထဲမှာရှိတဲ့အလိုတော်နဲ့အတွေးခေါ်တွေအားလုံးကျမ်းစာထဲမှာမှတ်တမ်းတင်ထားတာဒါကြောင့်ကျွန်တော်တမန်ကျမ်းစာကိုလေ့လာပြီးတော့မှအသင်းတော်အသင်းတို့အသင်းသားတွေလှုပ်ဆောင်တဲ့အရာဟာနှုတ်ကပတ်တော်နဲ့ညီညွတ်လားမညီညွတ်လားမလုပ်ဘူးလို့လေရေချစ်ဖို့အားလုံးလုပ်မဲ့လို့ကဘုရားကြိုက်တာအသင်းတော်အစာအုပ်ဝင်မယ်ဆိုတော့အရင်ကောင်းတဲ့ကိစ္စဟုတ်နော်အသင်းတော်အစာအုပ်ဝင်မယ်ဆိုတဲ့ကိစ္စဒီကောင်းတယ်အဲကောင်းသောကိစ္စကိုငွေကြေးကိုပေါ်ဆောင်တဲ့အခါမှာတော့ငွေတို့ချစားတာတို့တဲ့နော်ငါတို့အသင်းတော်ပတ်စံကိုမယုံကြည်သူတွေကိုငါတို့ချီးမယ်ချီးပြီးတော့မှအတိုးယူမယ်မလဲအဲအတိုးရတဲ့ပတ်စံနဲ့ဘုရားကြောင့်ဆောက်မယ်ဆိုတာသက်သာရှိတယ်ဘုရားအသင်းတော်အစာအုပ်ဝယ်ခြင်းလေဆိုတဲ့စိတ်ဓာတ်ကတော့ဖြစ်လေအရန်ကောင်းတယ်ဒါပေမဲ့အဲ့ဒီယူပါရုံကိုအကောင့်တွေပေါ်လိုက်တဲ့နီးဗျူဟာမှားရင်ကြောက်စရာဟုတ်တယ်တချို့ကနီးဗျူဟာမှာမှားကြတယ်ဒီလိုချက်တော့စိတ်ကူးစိတ်တန်းတော့အရန်ကောင်းတယ်ဒါပေမဲ့အကောင့်တွေပေါ်လိုက်တဲ့ဟာကြီးကမဖြစ်လေကောင်းတယ်ဘောရဟာတချို့ကြည့်လေကန်ဆာမဲတွေလောက်တာလို့ပြင်မှာပါလူမျိုးလောက်တာပဲဟိုဘုရားရဲ့အလိုတော်ကမလုပ်တော့ဘူးလေဘုရားအလိုတော်မရှာတော့ပဲလူနီးလန်းနေတယ်ဘာလို့လဲပတ်စံကိုမြန်မြန်ရမယ်နီးလန်းကိုလုပ်လိုက်တယ်ပြီးဘာလဲပြောမလဲဒါဆိုကိုချိုးလို့တော့မဟုတ်တာဘယ်လိုလဲလုပ်တာအတင်းတော့ပြောပေးပြီကောင်းတယ်လေအတင်းတော့အစာအုပ်ဝယ်ဖို့ဒါပေမဲ့အစာအုပ်ဝယ်ဖို့ပတ်စံကိုရှာပွေတဲ့နီးလန်းဟာနှုတ်ကပတ်တော့တမန်ကျမ်းစာအခြေပြုတဲ့ခေါင်းဆောင်မှုအောက်ကလာတဲ့နီးလန်းဖြစ်ဖို့လို့တချို့အတင်းတော့မရှိနိုင်တယ်မယုံကြည်သူကနေပြောင်းလဲကာစားတတိတွေကသူတို့ပြီးတဲ့အကြံတွေစီဝါရေးကျန်းစာတတ်တယ်အဲ့တော့အတင်းတော့ပတ်စံကျွန်တော်တို့ပေးလိုက်ကျွန်တော်တို့ဘာလုပ်ပေးမလဲကျွန်တော်တို့လုပ်ပေးမယ်ကျွန်တော်တို့ဟိုတခြားအထီးအငယ်လေးတွေကိုအတိုးနဲ့ဘာလုပ်ပေးမလဲနေ့ပြန်တိုးနဲ့ချီးပေးမယ်အဲ့ရတဲ့ပတ်စံဘာလုပ်မလဲအဲ့ဒါဒန်တိုးထက်တာဘာလုပ်မလဲသူတို့
သူတို့ရဲ့စံသားတော့တကယ်ကောင်းတယ်နော်ပတ်စံရစီချင်ဒါပေမဲ့ခုနကျွန်တော်ပြောသလိုလောက်ကပတ်တော်နဲ့ညီညီအဲ့ဒါကျွန်တော်စဉ်းစားဖို့ဖြစ်တယ်နော်အဲ့တော့အဲ့ဒီပတ်စံနဲ့အဲ့ပတ်စံကိုယူသွားတဲ့လူတွေကဟိုတကယ်လောက်ကပတ်တော်နဲ့မညီညွတ်တဲ့စီးပွားရေးလုပ်ငန်းတွေထဲမှာဟလာဘူရီစီးပွားရောင်းတဲ့လုပ်ငန်းလားဒါမှမဟုတ်ရင်ဥပဒေနဲ့မလုပ်တဲ့လုပ်ငန်းတွေမှာဒီပတ်စံအသိတော်ရဲ့ဘန္နာချင်းကိုရင်းနှီးမြှုပ်နှံပြီးလုပ်မယ်ဆိုရင်စဉ်းစားစရာအဲ့ကြောက်စရာရကောင်းတယ်နော်ဒါကြောင့်ကျွန်တော်ဒီနေ့ပေါ်ပြပေးခြင်းတဲ့အရာကခေါင်းဆောင်မှုဒီတော့ခုနပရမခေါင်းစဉ်တတ်တာကိုသမာကျမ်းစာအခြေပြုခေါင်းဆောင်မှုဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ခံစားချက်နဲ့ကိုယ့်အတိုင်းဝိုင်းလေးရဲ့အမြင်နဲ့ပဲမသွားဘဲနဲ့သမာကျမ်းစာတအုပ်လုံးကပေါ်ပြတဲ့နှုတ်ကပတ်တော်လေ့လာပြီးမှကျွန်တော်သွားဖို့လိုတယ်ဆိုတော့ကျွန်တော်ပေါ်ပြပေးခြင်းပါတယ်ဒါဆိုကျွန်တော်အနေနဲ့ကြည့်ရခေါင်းဆောင်မှုပုံစံစာမျက်နှာကျွန်တော်မြင်တယ်စာမျက်နှာနှစ်ခေါင်းဆောင်မှုပုံစံများကျွန်တော်ဖတ်ပေးပါခေါင်းဆောင်မှုပုံစံဆိုဒီမှာပုဂ္ဂိုလ်သူမှာခြားများကိုဆောင်ရ၌အာနာတကိုးလို့အသုံးပြုသောနည်းလမ်းအမှကျွန်တော်တွေ့တယ်12ခုလောက်ရှိပထမပါလေဖတ်ကြည့်ရအာနာရှင်ခေါင်းဆောင်ပုံစံခေါင်းဆောင်မှုပုံစံဟုတ်ပြီကျွန်တော်အဲ့12ခုကကျွန်တော်အားလုံးတော့အတိအကျပြောဖို့တော့ခက်တယ်ဘာလို့ကျွန်တော်ဒါစာဖတ်ပြီးတော့မှကျွန်တော်လေ့လာထားတဲ့အခါပဲဖြစ်တယ်ဒါပေမဲ့ကျွန်တော်အသင်းတော်တွေမှာတွေ့ရတဲ့အခါတော့ကျွန်တော်ပြောပြမယ်အသင်းတော်တွေမှာတွေ့ရတော့ကျွန်တော်3-4မျိုးလောက်ပဲရှိတယ်ကျန်တာတော့ကျွန်တော်စာတွေ့ပဲဖြစ်နေတယ်နော်ကျွန်တော်လက်တွေ့ကြကြပြောဖို့ခက်တယ်ကျွန်တော်ဒါစာဖတ်ပြီးတော့မှကျွန်တော်အဒီဆက်ဆုံးဘာသာပြန်ထားတာဖြစ်တယ်ကျွန်တော် online ကနေရှာတဲ့ဟာခေါင်းဆောင်မှုပုံစံ12ခုရှိတယ်ကျွန်တော်ဖတ်တဲ့အသင်းတော်စာအုပ်တွေကတော့3ခုလောက်ပဲပြောတယ်ဘုရားကမှာပထမဆုံးခေါင်းဆောင်မှုကအာနာရှင်ခေါင်းဆောင်မှုပုံစံဆိုတော့ကျွန်တော်ပြောတဲ့အစဉ်အလာရခေါင်းဆောင်ဖြစ်လာတဲ့ခေါင်းဆောင်ရှိတဲ့အသင်းတော်တွေမှာဒီစနစ်ရှိတော့ဘာလုပ်လဲတခုခုဆိုအကြီးကဲကိုဘယ်လိုပုံပြုလဲကြီးကဲပုံပြုလဲအသင်းတော်အဆောက်အဦကညာဂိတ်တိုက်ပြီးတော့စုပ်ပြတ်တတ်တယ်မို့လို့နေပြီဒါပေမဲ့ခေါင်းဆောင်မရှိခေါင်းဆောင်မရှိတဲ့အခါမှာကော်မတီကတခါကျပါမှာတရားရှိကိုလည်းမိုးတွေယူနေကြဗျာဒီတိုက်မှလေးလည်းကွဲနေတယ်လောက်ကြတော့လေခေါင်းဆောင်ပြန်လာမှလို့ခေါင်းဆောင်ဘယ်လိုဒီပုံမှာသဘောထားမှန်းခေါင်းဆောင်ကဘာအမိုးပြန်မိုးချင်လဲငါတို့မသိဘူးခေါင်းဆောင်ကဘယ်လက်သမားအဖွဲ့ကိုငှားချင်မှန်းငါတို့မသိဘူးဘာဆေးရောင်တုတ်ချင်မှန်းမသိဘူးအဲ့နဲ့မိုးရွာထဲမှာနေတယ်ဗျာဥပမာကျွန်တော်ပြောတာဘာပဲလဲဘလောက်ပဲအဖွဲ့အစည်းအဆုံးဖြတ်ချက်တွေခေါင်းဆောင်ပြန်မရောက်ခင်မှာချထားခေါင်းဆောင်ပြန်ရောက်လို့ရှိရင်ဗီဒီယိုအာနာနဲ့မင်းတို့ဆုံးဖြတ်တာရဲ့အားလုံးကလက်မခံဘူးဒါတရားဆုံးဖြတ်တယ်အဲ့ဒါအတိအကျဖြစ်သွားတယ်အဲ့တော့တချို့အသိဉာဏ်ကြီးတွေကစိတ်တက်ကြလာတဲ့အခါမှာအစည်းအဝေးတက်လေဒါပါပဲအစည်းအဝေးမတက်လေဒါပါပဲဆိုတော့အစည်းအဝေးမတက်တော့ဘူးကျွားလို့ဖြစ်လာငါတို့ပြောတဲ့စကားလည်းမဖြစ်လာဘူးငါတို့ပြောတာလေထဲမှာတော့ဟဲ့လေတချို့စိတ်တက်ကြတယ်ကြီးကျယ်တချို့လူတွေကအတင်းတော့မှဒီမိုကရေစီဆန့်ကျင်တာအစည်းအဝေးမှာတခွန်းအားပါချအားနဲ့ကြောဟိုတခါကျရင်အတင်းတော်ရဲ့အလုပ်မှုဆောင်ဖွဲ့အစည်းအဝေးကရန်ဖြစ်တယ်လို့တော့ထင်ရတယ်နော်ပြီးရင်ဘယ်နဲ့ခွဲတယ်ကိုတင်ကြတဲ့အဆိုရှုံးရင်တော့မှနိုင်သွားတဲ့လူတွေရဲ့အဆိုကိုကျင်းတဲ့ကြည့်ပါတော့အောင်မယ်အကောင်လည်းပေါ်ပြရမယ်တကယ်ဟိုတမတ်ကြတယ်ဆိုကျွန်တော်ပြောတာချို့အဲ့လိုမဟုတ်ဘူးနော်စိတ်ကောက်တယ်ကိုအဆိုတချို့လူတွေကျွန်တော်မျိုးမျိုးသူ့အဆိုတင်ကြတာကိုအသိတော်ကတစ်ချိန်လက်မခံလိုက်တာနဲ့မဖြစ်သွားဘူးဘယ်ကတော့မလာတော့ဒီနေ့ထိအဲ့ဒါလည်းမားတယ်လို့ကျွန်တော်ထင်တယ်အဆိုတိုင်းကအောင်မြင်ချင်မအောင်မြင်ပါအဆိုတိုင်းအောင်မြင်ချင်မအောင်မြင်တယောက်ဒီမှာမဟုတ်ဘူးနော်ကျွန်တော်အသိတော်မှာလည်းဖြစ်ဘူးတဲ့အသိလူကြီးတယောက်ကဘာတင်ကြတယ်အဲ့ဒါအဲ့တုန်းကကျွန်တော်ကအတုပတော်ကျွန်တော်ချရတယ်ဗျအတုပပွဲတွေသွားတိုင်းမှာကျွန်တော်ကအိတ်ဆိုင်အဲ့ဒီအသိလူကြီးအဲ့ဒါမြင်တယ်အတုပပွဲရှိလို့တောင်းနဲ့ချီပြီးကုန်တယ်တက်စီငါသွားတာလို့ဘာလို့အများပတ်စံရကုန်တယ်အဲ့နဲ့အဲ့အသိလူကြီးမြင်တဲ့အခါမှာမဖြစ်ဘူးဒါဆရာပါစင်တယ်သူ့ရဲ့ကိုကြီးကိုတာကိစ္စအလွယ်သုံးစားလုပ်တာလေစိန်ခံမှုသုံးလာတယ်မဟုတ်ဘူးဒီလိုဟာအတင်းတော်ပတ်ဖို့တင်တယ်ဆိုပြီး तू ကအတင်းတော်အစီအဝေးမှာရော့ကျွန်တော်တသိန်းပါဝင်မယ်အတင်းတော်မှာတာရေးနိုင်ကော်မတီဖွဲ့ဆိုတော့တသိန်းချဲကျန်တဲ့လူမကြိုက်ဘူးဗျကျန်တဲ့လူကတာရေးနိုင်အတင်းဖွဲ့ခြင်းအားဖြင့်တချို့ကဘာပြောလဲအန်တီကအတင်းတော်မှာအသက်အကြီးဆုံးဆိုတော့အန်တီကအရင်သေးရမလားဒီအဖွဲ့နာမည်ဖွဲ့ထားတာဟ
နမိတ်နမမရှိဘူးနမိတ်မရှိနမမရှိမကြိုက်ဘူးအမှပြဿနာရှိရတော့အများကမကြိုက်တဲ့အခါမှာအများကဘယ်လိုပဲကြိုက်တယ်ဂယုဏကျေစုတော်ဆိုတဲ့ခေါင်းစဉ်အောက်မှာပဲထားပါအဲ့ဒီအောက်ကနေပဲတို့အဲ့ချုပ်သုံးပေါ့အဲ့လိုတက်တက်ကြီးမထားပါနဲ့တာရင်နိုင်ဆိုတဲ့ခေါင်းစဉ်ကြီးနဲ့မထားပါနဲ့အဲ့ညောအဲ့နဲ့အများတင်ပြတဲ့အတွက်ကြောင့်အများဆန္ဒလိုက်ရောက်တဲ့ခါမှာအဲ့ဒီတင်ပြတဲ့လူကစိတ်ပိုင်းဆိုင်ရာမှာအနည်းနဲ့များတော့ဖြစ်တယ်။ဒါကဖတ်တော့ဖတ်တော့ကျော်ရတောင်ရောက်ပြနိုင်လား။ရောက်ငါအဆူလက်မခံရင်အားလုံးကိုရန်သူလိုသဘောထားမယ်ဆိုတာကအာနာရှင်စစ်တယ်ပဲ။အပြန်လန်တော့ဘာလို့အောင်လဲ။ဒါပေမဲ့ခုလို့ရှိတာပေါ့။ကျွန်တော်မြင်တာတော့ခေါင်းဆောင်တွေပြောတဲ့အရာကတော့ငေသားဆိုတော့ပို့ပြီးတော့အဝေးရောက်ပါလို့ရတယ်။ကိုမြင်နိုင်တဲ့ခေါင်းဆောင်မှုနေရာမှာရှိတယ်။ငေသားတော့ခဏပြောဆိုမျက်စိရက်တောင်မွေးတစ်ဆုံးပဲမြင်တဲ့ခါမှာခေါင်းဆောင်ကမျက်စိတစ်ဆုံးမြင်။အဲဒါကြောင့်ခေါင်းဆောင်ကရေရှည်ဖြစ်လာတဲ့အရာတွေကိုမျှော်ကိုးပြီးတော့ဘာလို့နိုင်လဲ။ရှောင်တင်တာရှောင်ဆောင်တင်တာဆောင်။ငေသားကတော့လက်တော်ဟာပဲသူကသိတယ်။အဲဒါကြောင့်အာနာရှင်ခေါင်းဆောင်မှုပုံစံကဒီလေအကြီးအကဲကိုပြုတယ်။အခွင့်အာဏာနဲ့တာဝန်ယူမှုများကိုခေါင်းဆောင်ကထုတ်ကန်တယ်။လက်အောက်ငယ်သားနဲ့တိုင်ပင်ချင်းအကြံဉာဏ်တောင်းခံခြင်းမရှိပဲတူတီဆုံးဖြတ်တယ်။အတင်းတော့မပတ်စံဘယ်လောက်ဝင်လဲဆိုတော့လည်းမသိဘူး။ဘယ်လောက်ထွက်သွားတာလဲမသိဘူး။ဘာတွေဆုံးဖြတ်ပြီးဘာတွေလုပ်နိုင်မလဲမသိဘူး။အဲ့လိုမျိုးအာဏာရှင်ခေါင်းဆောင်မှုပုံစံတချို့နေရာမှာအများကြီးရတယ်နော်။အတင်းတော့မှငွေစင်းရှင်းတတ်မရှိ။ဘာစင်းမှမရှိ။သူရမှာတော့တင်းတော့အားလူထွက်သွားဘာလို့လဲ။အားလုံးကိုခေါင်းဆောင်လုပ်တဲ့သူတွေသူ့နားမှာရှိတဲ့တယောက်နှစ်ယောက်ကပဲအကုန်လုံးတီးတူထမ်းဖို့လုပ်ပြီးကြိတ်ဝိုင်းလေးနဲ့မလုပ်နဲ့ကြိတ်ဝိုင်းလေးနဲ့ဆုံးပြတယ်ကျန်တဲ့လူတွေဘာမှမသိဘူးဒါပဲပြဿနာရှိရတော့တကယ်တော့ဖြစ်တင်တာကတော့နှစ်တစ်နှစ်ရဲ့အဆုံးပဲနှစ်ပတ်လေအစည်းအဝေးရောက်လာရင်တစ်နှစ်တာကဏ္ဍအသီးသီးရဲ့ဝေစင်းရှင်းတန်းတွေဘာလို့ပို့လဲအဲ့ဒီမျိုးဇရာမရှုပ်ချင်တော့တစ်လတစ်ခါဝေစင်းရှင်းတန်းလို့ပေါ့တစ်လတစ်ခါတော့ကိုရှင်းတာပေါ့နော်မဟုတ်တော့တစ်နှစ်ဆိုတော့လည်းကြာသွားမှာအဲ့ဒါတော့အရာကြီးကြည့်ရတော့အဲ့တော့ဘာလို့ပြင်လဲတိတိနဲ့ပေါက်ချလေးတိတ်ထားရမယ်ဗျပေါက်ချလေးမရှိနိုင်နံပါတ်တွေနဲ့မှတ်တချို့ဆို9နှစ်လား6နှစ်အထိထားဖို့လို့ပြောတာဆိုတော့ကျွန်တော်ပြောချင်တာကအာနာရှင်ခေါင်းဆောင်မှုပုံစံဒီနေ့အတင်းတော်တော်များများမှလည်းအဲ့ဒါရှိနိုင်တယ်လောကီအဖွဲ့အစည်းတော်တော်များများမှလည်းရှိနိုင်တယ်တချို့ကပတ်စံရန်ချမ်းသာတဲ့တတိထောင်ထားတဲ့ကုမ္ပဏီမှာအဲ့ပုံစံမျိုးဖြစ်တယ်လို့ပြောတာသူ့သားသမီးတွေက director တွေဗျ CEO တွေဖြစ်တယ်သူကကုမ္ပဏီပိုင်ရှင်သူတို့သဘောနဲ့ဘာလုပ်လဲအောက်ကနေဘွဲရပညာတက်စီးပွားရေးနဲ့ပတ်သက်ပြီးသင်တန်းတွေစည်ရင်းကြိုင်ပညာသင်ထားတဲ့လူတွေအကြံပေးတာလုံးဝတစ်ခေါက်ကျွန်တော်ကြားဘူးရပါလေတိတ်တော့မှတ်ပြီးတော့တောင်ကိုရီးယားနိုင်ငံမှာတကယ်ဖြစ်သွားတာFacebook မှာတချို့ဖတ်ပြီးလိုက်မယ်တော့ကျွန်တော်တို့မှတ်ပြီးတော့တိတ်ပြီးတော့ကျွန်တော်ဖတ်တဲ့အခါမှာဗာတွေ့ဆိုတောင်ကိုရီးယားနိုင်ငံမှာလွန်ခဲ့တဲ့နှစ်20လောက်ကလားနှစ်20လောက်ကလားမသိဘူးကုန်တက်ကြီးတစ်ခုတောင်ကိုရီးယားနိုင်ငံမှာအမတန်မှနာမည်ကြီးခဲ့တဲ့ကုန်တက်ကြီးကြီးဆောက်တယ်သက်ဆိုင်တဲ့အရန်ဝင်တယ်နော်အဲ့ကုန်တက်ဆောက်ကြတဲ့ engineer တွေကဆောက်တုန်းက engineer တွေဆွဲပြီးတဲ့ designer တစ်ခုစောင့်နေရင်တန်းလာမှာတတိက idea ပြောင်းသွားပြီးတော့မှဒီဝင်မမျှတဲ့အထက်တွေထပ်ဆောက်တာအဲ့ဒါမှ engineer တွေကအကြံပေးတဲ့မှာ engineer တွေလုပ်ချုပ်ပြလိုက်ဘယ်လိုဆက်ပြီးလုပ်ချင်တဲ့ကောင်တွေကငါပြောတဲ့တိုင်တော့ဟုတ်သူတို့ aircon ကြီးတွေတင်တယ်နောက်ပိုင်းအဲ့ aircon ကြီးကပုံတုတ်ကြတယ်နောက်ဆုံးအဲ့အဆောက်အဦပြုတ်ပြီးလူတွေသိတယ်အများကြီးပဲအဲ့တတိကအခုဒီနေ့ထိနောက်ဝဲနဲ့လူဝဲစင်းဖြစ်သွားနောက်ဝဲဖြစ်သွားဘာနဲ့သွားလဲဟောပြောနေဒီမှာအဲကွန်းကမကောင်းတော့ဘူးအဲ့နေပြီးဟိုလူတွေလမ်းလျှောက်တော့မှအမုံတွေကျနေပြီးတစ်ပတ်ရတယ်တစ်ပတ်နှစ်ပတ်ရတယ်နှစ်ပတ်ဒါလို့ဒီကုန်တိုက်လေးပြင်ပတ်စံဘာလို့မလဲအမျက်လေးတွေကဲဦးမယ်ဆိုတော့ခေါင်းပါရနော်တကယ်တော့လူတွေကိုဒီအဆောက်အဦဒီရောက်မဲ့ဖောက်ကားလို့မရတော့တဲ့အန်လေရှိတဲ့အဆောက်အဦလို့ကြီးညာလိုက်ရင်လူတွေတယောက်မှသိမှာမဟုတ်ဘူးတော့သူကပြိုကျတာမှပါလို့ပြိုကျတဲ့နေ့မှာပဲကုန်တိုက်ကိုပိတ်လိုက်တာတို့လို့တကယ်အာဏာရှင်ပဲနော်သူ့အကြံပေးဖွဲ့မှာပါတဲ့ engineer တွေဒီအဆောက်ကျွမ်းကျင်တဲ့သူအကုန်လုံးအလုပ်ချုပ်တယ်ရှိတဲ့ engineer တွေကဓာတ်စာရရင်ပြီးတော့ငါတို့ဘာမှမပြောတော့မလို့မရှုံမပြုတ်ပြီးပဲကြားတယ်ဒါလည်းပြောဆိုအာဏာရှင်ခေါင်းဆောင်မှုပုံစံအနေနဲ့ရှိတယ်နောက်ဒုတိယ democratic ခေါင်းဆောင်မှုပုံစံဆုံးဖြတ်ချက်ချရမှာလက်အောက်ငယ်သားများပါဝင်တယ်လက်အောက်ငယ်သားများဤကူညီမှုများကိုဗဟိုပြုတယ်အားလုံးစီကအကြံဉာဏ်မလုပ်နဲ့ကောင်းတိုင်ပြီးစိုးတိုင်ပြီးအားလုံးတိုက်ဝိုင်းနဲ့ဆွေးနွေးတယ်။ကောင်းဆောင်ဒီနောက်ဆုံးတာဝန်ယူမှုကိုလုတ်တိုင်စုပ်တိုင်ထားတော့လေစီမံကိန်းကိုလက်တွေ့အဆုံးဖြတ်ပေးပြီးလူ
လူထုတို့အာဏာခွဲဝေမှုကိုကောင်းစွာသဘောပေါက်သူတယောက်ချင်းအားလုံးကိုမချုပ်ကန်ဘူးခေါင်းဆောင်အငယ်တွေကိုတာဝန်သိသိပါလို့လေမင်းကတော့ငွေကြီးမင်းကတော့ဘယ်လိုခေါ်မလဲပစ္စည်းဝယ်မင်းကတော့ဟာလာထိမ့်သိမ့်သူအကုန်လုံးခွဲခန့်လိုက်တယ်ဒါပေမဲ့ခေါင်းခံတော့သူခံတယ်သူကတော့ခေါင်းခံတယ်ဒီတာဝန်ခံဆိုတဲ့နာမည်မှာတော့သူရှိပေမဲ့လောက်ပိုင်ခွင့်ပြီးတော့သူလက်အောက်လူပါလို့လေအာဏာခွဲဝေတယ်ဗျအာဏာခွဲဝေမှာပဲအောက်ကလူကအလုပ်ပါလို့ထင်တာပါဒါဆိုအကုန်လုံးကျွန်တော်စုပ်ကင်ထားရင်လူတွေကမပြောတာရင်ဘာမှတော့မပြောထွက်သွားမှာတော့ပြောက်အဲ့ဒါဘယ်လိုခေါ်မလဲဒီအဖွဲ့အစည်းထဲမှာနေရင်ဒီလူကအများနဲ့ကျွန်တော်ချုပ်ကင်မယ်ထိတ်တိုက်တွေ့ရင်လည်းမင်္ဂလာမရှိဘူးဆိုပြီးများတွေကဒိုင်းပြောင်းပြောင်းသွားမယ်မပြောင်းသွားတခြားအသင်းတော်သွားမယ်နောက်ဆုံးတော့မစီနိုင်ညွတ်နေပါဘာလို့လဲရက်ကပါပြောင်းသွားလိုက်တယ်ထွက်သွားလိုက်တယ်အေးရထဲရတယ်ဘာမှတော့ပြောမှမဟုတ်ဘူးလိမ္မာရင်ကြီးတဲ့လူတွေဆိုလို့ရှိရင်ဒါပေမဲ့အဲ့လူတွေရဲ့လုပ်အားပါထင်မှာဆုံးရှုံးအဲ့လူတွေရဲ့အစမ်းတက်တည်တယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောကြချင်တာဒီဒုတိယပုံစံကလည်းအသင်းတော်တွေမှာရှိအပ်တဲ့ပုံစံဘောလုံးအသင်းလို့ပြောမယ်ဆိုရင်တော့တူဦးကောင်းတစ်ယောက်ကောင်းဖို့ပဲနဲ့တစ်သိန်းလုံးမလုပ်တာလေရှေ့တော့အလဲအကုန်လုံးကောင်းတဲ့ဟာမျိုးဖို့ပဲအသင်းကြတော့နီးပြကစားသမားကနောက်တန်းပဲကင်တန်းရင်လည်းသူကငါနီးပြမင်းကစားသမားမင်းအရှိတန်းကန်ဆိုတော့ကိုကဘယ်တောင်မှကျွမ်းတယ်နီးပြကမင်းညာတောင်မှလဲဆိုတော့ဘာလုပ်လဲအခါဘာဖြစ်ကုန်လဲမကစားတတ်ဘူးအမှကောက်ရကြည့်တော့ရှုံးအဲ့တော့တစ်ချက်နဲ့နီးပြထဲမှာပဲငယ်အချုပ်ကပြောလဲသူတို့ဘလုံးသမားတွေဆိုရင်အဝိလဲခန်းထဲမှာဆိုရင်တချို့နီးပြတွေကဘလုံးသမားတွေနဲ့နူးနူးထွေးထွေးနေပြီးတော့မှဘောလုံးသမားတွေခံစားချက်ကိုဘာလို့လဲကျွန်တော်မြင်နေဇီဒန်တို့ဘာလို့နီးပြတို့ကတော့တဲ့အခါမှာကစားသမားဘွားကဘာလို့လာလို့တက်လာတော့ကစားသမားတွေပုံမှာကောင်းကစားသမားတွေခံစားချက်ကောင်းတချို့ကစားသမားဘွားမဖြတ်တမ်းနေနဲ့နီးပြဝင်လို့တဲ့လူတွေရှိတယ်ကစားသမားအပြည့်စုံတလောက်မရှိဘူးဒါကြောင့်ကစားသမားတွေခံစားချက်လဲဒါကြောင့်အာနာရှင်ဆန်တဲ့နီးပြနဲ့နည်းနည်းလေးလက်အောင်ငယ်သားတွေရဲ့အကြံဉာဏ်ပေးမှုကိုနားထောင်တဲ့နီးပြနဲ့ကစားသမားတွေကိုပျော်အောင်ပျော်ရွှင်တဲ့စိတ်ကြံမွေးမြူနိုင်အောင်ထားပြီးတဲ့နီးပြလောက်အောင်မှာဘောလုံးသမားတွေကဘောလုံးကိုကြောင်းကြောင်းကြည့်နေပါလို့လဲပျော်ပျော်ရွှင်ရွှင်ပါလို့လဲဟိုသူတို့လည်းဆန္ဒပြတာပဲနော်သူတို့လည်းနီးပြနဲ့အဆင်မပြေသူတို့လည်းဘောလုံးဝေးထဲမှာဘာလို့လဲတိကန်သူတို့ထုတ်တဲ့အာမဆိုင်ထုတ်ဘူးပြီးတော့ဘောလုံးတွေကိုကောင်းကောင်းမထိမ့်သိမ့်ဘူးချက်တင်ဘောတွေကောင်းကောင်းမပေးဘူးဆိုဒါသူတို့လည်းနီးပြကိုဘာလို့နေတာလဲသင်ခန်းစာနောက်ဆုံးတော့ပွဲဆက်ရှုံးလာတာများရင်အထီးကဘာလုပ်နိုင်လဲနီးပြဘာလုပ်သွားနိုင်လဲနီးပြကိုဖြုတ်ပြီးတော့ထပ်နီးပြသိခတ်နိုင်တယ်ကစားသမားတွေအဲ့ဒါကောင်းကောင်းသိရတော့ကျွန်တော်ပြောချင်တာခေါင်းဆောင်မှုပုံစံမှာဒီမိုကရက်တစ်ခေါင်းဆောင်ကတော့လက်အောက်ငယ်သားကိုနူးနူးထွေးထွေးနဲ့ကောင်းနိုင်နေစိုးတိုင်နေပုံစံရှိနောက်မဟာဗျူဟာမြောက်ခေါင်းဆောင်မှုပုံစံခေါင်းဆောင်တည်တဲ့အခြေခံအားဖြင့်အဖွဲ့အစည်းရဲ့ဥဆောင်သူမူရတော့ခေါင်းဆောင်နေရာမှာရှိတယ်ခေါင်းဆောင်ဒီအဖွဲ့အစည်းထိပ်ဆုံးနေရာယူချင်းဖြစ်တာမိမိကိုယ်ကိုမကန့်သတ်ဘူးအဖွဲ့အစည်းရဲ့မြင့်မားသောတင်ဆက်မှုကိုဖန်တီးဖို့ရန်အတွက်မိသည့်ကဏ္ဍ၌မဆိုသဘောထားကြီးသောပိဋကအဖြစ်လိုက်ရောညီထွေပါဝင်တယ်အသင်းတော်မှာပြောမယ်ဗျာအသင်းတော်မှာတင်းထောက်လူကြီးအဖွဲ့ဥဆောင်မှုကိုအလေးပေးတဲ့အသင်းတော်တွေမှာဆိုရင်အသင်းတော်ဥက္ကဋ္ဌကအာဏာရှိတယ်သင်းအောင်ဆရာထက်တာပေါ့ဒါပေမဲ့ဝိညာဉ်ရခေါင်းဆောင်ဖြစ်တဲ့သင်းအောင်ဆရာရဲ့ဥဆောင်မှုကိုပစားပေးတဲ့အသင်းတော်တွေမှာတော့အသင်းတော်ဥက္ကဋ္ဌတဲ့ဘုရားကိုအာဏာရှိတယ်သင်းအောင်ဆရာအဲ့ဒီအရာမှာဘာလို့လို့လဲအမျိုးသမီးဥက္ကဋ္ဌကိုလည်းအမျိုးသမီးဥက္ကဋ္ဌအလျောက်လုပ်ပိုင်ခွင့်ပါလို့လဲလူငယ်ဥက္ကဋ္ဌ music တောင်းစားသူတို့ရဲ့လူငယ်ဝင်ငယ်တို့မျိုးသမီးဝင်ငယ်တို့ကိုသူတို့ဘာခေါ်မလဲ management လုပ်ပြီးတော့မှတုံးဆွဲတက်အောင်သူတို့ကိုလွတ်လပ်ခွင့်မလုပ်လို့လေဟိုမှာဗျာစွတ်ကြဲရိုက်မှာလဲသင်းအုပ်ဆရာကဒီဇိုင်းကအစချုပ်ချယ်အရာကအစရွေးချယ်ပြီးသုံးမဲ့အစဒီဇိုင်းကအစအားဆိုကြားလိုက်ရင်လူငယ်ဥက္ကဋ္ဌတွေပါကြလူဘူကြီးလို့ဒီလိုဘာလို့မလုပ်ဘူးဒါမှမဟုတ်ရင်လူငယ်ရမသိမယ်ဥက္ကဋ္ဌကအပလာပဲဒါတော့သင်းအုပ်ဆရာနဲ့ချိတ်ဆက်ပြီးဘာလုပ်တော့မလဲအဲ့တော့လူတွေကဘယ်လိုခံစားလဲငါတို့ကနာမည်ပဲဥက္ကဋ္ဌဘာလို့ပိုင်ခွင့်မလဲမရှိတာတော့ခတ်နေတော့ဆရာပဲဥက္ကဋ္ဌလုပ်လိုက်တော့ဘာလို့ပြောတာကြည့်နော်အဲ့ဒါကျွန်တော်မြင်တယ်မဟာဗျူဟာမြောက်ခေါင်းဆောင်အဲ့လိုမလုပ်ဘူးဗျသူကဘယ်လိုလုပ်မှထင်လဲဟာခရစ်စမတ်ကဆင်းနေထွက်မယ်လူငယ်ဦးဆောင်တဲ့သူကတာဝန်ပေးလိုက်တယ်ဖိစာရိုက်နေမမေရဘယ်အင်ဂျင်မှာတချင်းဆိုမယ်ဆိုတော့မမေရွေးချက်ငါကတော့တင်းဟုတ်ဆရာတယောက်အနေနဲ့
ဒီငယ်အခွက်ကိုဝိုင်းရံတဲ့အနေနဲ့ငါလိုက်မယ်ဒါပေမဲ့မင်းတို့စီစဉ်တဲ့အထဲမှာငါမလုပ်နဲ့မင်းတို့ငားတဲ့ကားငါစီမယ်မင်းတို့အင်္ဂလိပ်ဟောပါဆိုတဲ့အိမ်မှာငါဟောမယ်မင်းတို့ခရိယန်တက်တာပြောပါဆိုတဲ့အိမ်မှာငါပြောမယ်သူကဘာမှမဖြစ်လဲကိုလူတွေရဲ့ဥစားမှုကိုဘာလို့လဲအမကျွန်တော်မှအင်္ဂလိပ်ဖွဲ့ရှိတယ်တောင်းသွားတယ်တရုတ်ဆရာတယောက်အနေနဲ့ကျွန်တော်လိုက်သွားတယ်ဒါပေမဲ့ကာလမတ်စီစဉ်တာတို့တဲတဲ့နေရာစီစဉ်တာတို့သူတို့စီစဉ်တာကျွန်တော်ဘာမလုပ်ဘူးလေကျွန်တော်မကန့်ကွက်ဘူးကျွန်တော်အနေနဲ့ဆိုကျွန်တော်အစင်းပြေအောင်အပြစ်မှာတဲချင်တယ်ဗျာဟိုဟိုတယ်တစ်ခုခုမှလားသူတို့ကအတင်းတော့တစ်ခုရဲ့အဆောက်အဦမှာတော်ဘာမှမပြောဘူးဒါသူတို့အေဝီဂလီနဲ့သာသနာပြုဆိုတဲ့အဖွဲ့ခေါင်းဆောင်တွေစီစဉ်တဲ့နောက်ကိုကျွန်တော်တို့ကမလုပ်နဲ့အတင်းတော့မှလည်းကျွန်တော်သိအုပ်ဆရာအေဝီဂလီခီးစင်မှာတော့အေဝီဂလီနဲ့သာသနာပြုအဖွဲ့ကအခွင့်အာဏာရှိတယ်အဲ့ဒါသူတို့အစီအစဉ်ထဲမှာသူတို့နေသမင်းတနက်စာဘယ်လောက်တတ်မှန်ကျွန်တော်အဲ့တိုင်းပဲယူတယ်ညားပေးပါလို့ဘာမှမပြောပါဘူးအဲ့လိုကအများကြီးလို့သူတို့ရဲ့ခေါင်းဆောင်မှုကဘာဖြစ်သွားလဲသူတို့ကအမှားလည်းပါနိုင်တယ်မိုင်းနဲ့အဲ့ဒါလေးသူတို့အကြံတောင်းကထောက်ပြသူတို့ရှင်ကအရန်ကိုတွားချုပ်တိုင်လို့မရဘူးမအတင်းတော့မပစ္စည်းတွေဝယ်မယ်တစ်ချိန်လုံးခေါင်းဆောင်လို့လည်းသူကချဲလေးနေမယ်ဆိုရင်လူငယ်တွေမဖြစ်နိုင်ဘူးသူဝယ်တာဝယ်မှားသွားရင်လည်းတက်ညာကျွန်တော်မလုပ်ဘူးလေဝေခံဖို့လို့ပြင်းပြင်းထန်ထန်ပြောရင်တော့ဘာဖြစ်သွားမလဲစိတ်တက်သွားမှာဒါကြောင့်ကျွန်တော်ထင်တယ်ကင်တွယ်တက်ဖို့လို့လေနော်မဟာဗျူဟာမြောက်ခေါင်းဆောင်ကနောက်ဘာလုပ်လဲကြိုတင်ပုံဖော်သောအလေးထားများအဖြစ်ဖြစ်နိုင်ခြင်းအလားအလာနဲ့လက်တွေ့ကျမှုကြားရှိခြားနားချက်ကိုဖြည့်ဆည်းပေးတယ်ခုနကကျွန်တော်ပြောတဲ့မဟာဗျူဟာနဲ့ဒီဗျူဟာပဲဒီမှာပြန်လာတာသူကမဟာဗျူဟာမြောက်စာရွက်ပေါ်မှာမြေပုံပေါ်မှာအတွေးထဲမှာပုံဖော်တယ်ပြီးတော့လက်တွေ့လုပ်ခိုင်းတယ်ပုံဖော်ပြီးမှလက်တွေ့လုပ်တော့လက်တွေ့လုပ်နေရင်လည်းပုံဖော်ထားတဲ့ဟာနဲ့နှိုင်းရှင်ရင်းနဲ့ကိုယ့်ရဲ့စိုးကျိုးကောင်းကျိုးအရှုံးအနိုင်ကိုလုပ်နေတဲ့လူကဘာဖြစ်လဲငါတို့ရေးဆွဲထားတဲ့စီမံကိန်းကဒီလောက်ငါတို့လက်တွေ့အကောင့်ထဲခေါ်တာဒီလောက်ပဲခရီးပေါက်တယ်ဒါကြောင့်ငါတို့ဘယ်လောက် minus ပြနေတယ်ဘယ်လောက်ငါတို့တာနေတယ်ဘာလို့လဲဘာမှမရှိဘဲနဲ့ blind လောက်တာနဲ့ဆိုင်ရင်လမ်းကြောင်းပေါ်ပြီးမှလောက်တာကဘာဖြစ်လဲနောက်တစ်ခုသူကပြောလေဤကောင်းဆောင်ဤ55ရာခိုင်နှုန်းဒီတဲ့ပုံမှန်အားဖြင့်မဟာဗျူဟာမြောက်တွေးခေါ်မှုပါဝင်တယ်တွေ့လားဒါကိုပြောချင်တာခုနကကျွန်တော်ဆက်တော့ဆက်လိုက်နော်မဟာဗျူဟာမြောက်တွေးခေါ်မှုပါပြီးမှဒီဗျူဟာမြောက်လောက်ဆောင်ပါတော့မှာကဲနံပါတ်ကကြီးအသွင်ပြောင်းလဲခေါင်းဆောင်မှုပုံစံအဲ့ဒါတွေကနည်းနည်းလေးခက်ဆင်ဆင်တော့ကျွန်တော်ပြောရတာတော့တော်တော်လေးခက်တယ်အသွင်ပြောင်းလဲမှုနဲ့ခုနကကျွန်တော်ပြောတဲ့ဒီမိုကရက်တစ်တို့နောက်ဒီဗျူဟာကြခေါင်းဆောင်မှုတွေကခက်ဆင်ဆင်လေးတွေပဲကျွန်တော်မြန်မာနိုင်ငံအသင်းတော်တွေမှာတော့အဲ့ဒါကိုပြောဖို့ကတော်တော်ခက်တယ်ကကျွန်တော်ကပြားနေနာဖြစ်နေတာမသိဘူးအကုန်လုံးရောထွေးသလိုဖြစ်နေဒါကတော့ဒီခေါင်းဆောင်မှုပုံစံတွေကဒါဘာသာရေးနဲ့ပတ်သက်ပြီးတော့အပြားကုမ္ပဏီတွေအဲ့ဒီဟာတွေကျွန်တော်idea ယူထားတာပဲအသင်းတော်မှာညီမချင်းထိုးဖို့တော့နည်းနည်းလေးပါဖြစ်လက်ဒါကျွန်တော်တို့မှဒီစကလုံးတွေကိုသိမရင်းနှီးဘူးပြောမယ်ဆိုရင်ကျွန်တော်နဲ့တော့ဒါပြောမယ်ဆိုရင်ဟိုလောကအသုံးနေဘာသာရေးလောကမှာသုံးတာနည်းနည်းနဲတယ်တော့ရှင်ပြရင်အတင်းတော့ခေါင်းဆောင်တွေလည်းတိတဲ့လူလည်းရှိနိုင်တယ်တိချင်မှလည်းတိလိမ့်ကြည့်ရအောင်ကျွန်တော်အသွင်ပြောင်းလဲရေးခေါင်းဆောင်မိဂုဏီကိုတိုင်းဘာလို့ဆိုများနဲ့ဝက်စီများနဲ့အစာပြုပြောင်းလဲမှုများကိုဖြစ်ဖြစ်စေစပါမယ်ရခင်တင်ထားတော့ပြနိုင်ခြင်းနဲ့ကနကောင်းကြီးရဲ့ချင်တာချက်တာလို့ဆောင်လို့ရဲ့သူလည်းခုနကမဟာဗျူဟာမြောက်ခေါင်းဆောင်မှုပုံစံလိုပဲယာထားချက်တော့ရှိတယ်ဗျာသူကယာထားချက်တဲ့လောက်ဆောင်တဲ့သူတွေပို့လုံနိုင်အောင်မြန်မြန်စစ်ဆုံးမှုပါလို့လေစက်ဖတ်ပြီးပါတာရောစေစေမောလောပါရောချင်တယ်မိမာရောဆောင်တဲ့ချက်တာကိုဝမ်းကြည့်ပြီးနောက်ပိုင်းမှာစိတ်ချမ်းမှုရဲ့ဘုရားနာမှုဆိုင်နောက်ပိုင်းမှာပေါ်လာတယ်ကျွန်တော်နားလည်တော့ပြောမယ်ဒီခေါင်းဆောင်မှုပုံစံကစမ်းသစ်မှုတွေအများကြီးပါတယ်ပုံတင်နည်းနဲ့အလုပ်မလုပ်ဘူးငင်သားတွေရဲ့တွေးခေါ်မှုတွေတိုင်ပင်မှုတွေညှိနှိုင်းမှုတွေထဲကအတွေးခေါ်သစ်တွေနဲ့လုပ်ငန်းကိုလုပ်ရင်းနဲ့တို့ဘာလုပ်တာအလုပ်နဲ့တင်နေတာအများတန်းဘယ်လိုခေါ်မလဲ transformation နဲ့ဆိုတာပုံတင်မသွားဘဲနဲ့လိုအပ်ရင်လိုအပ်တယ်လို့ဘာလုပ်လဲအရေးခွန်လဲဖို့တို့ဝင်မလေးဘူးမနစ်ကငါတို့ဒီလိုလုပ်တာပဲဒီနေ့လည်းဒါလုပ်မယ်အဲ့လိုမျိုးပတ်သွားသူကမနစ်ကဒါမျိုးလုပ်ခဲ့တယ်ဒီနေ့တော့ဒါမျိုးလုပ်ရင်မကောင်းဘူးလားဘာလို့လဲအရင်ကသူကစမ်းတက်တာအားကြောင့်နေသားတွေက
ခေါင်းဆောင်ကိုယွန်ကြောက်တာမဟုတ်ဘူးနဲ့ချစ်ကြောက်တာသူတို့ကိုယ်တိုင်လူလာသူတို့အသက်တာ offer လုပ်တယ်ဗျကျွန်တော်တို့ဘာခိုင်းအောင်မလဲကျမတို့ဘာညွှန်ကြားအောင်မလဲဟိုညွှန်ကြားတာကြီးကိုမငင်းတာလို့မကြည်မနှက်နဲ့မလူတာမလွတ်တာလောက်တာတခုပဲနဲ့သူတို့ကိုယ်တိုင်ကကြည်ကြည်နဲ့ကြည်ပါလုပ်တယ်အဲ့ခေါင်းဆောင်ကတော့အရင်ကောင်းတယ်နော်အဲ့ခေါင်းဆောင်ကတော့ထင်တယ်စွန့်စားမှုတွေပါတယ်ပုံတင်မှုရမသွားဘူးခုနကပဲစိန်ခေါ်မှုပါတယ်လို့ပြောတာစိန်ခေါ်မှုဆိုတာအပြောင်းလဲတွေကြလို့စိန်ခေါ်မှုရှိတယ်အပြောင်းလဲတွေကစိန်ခေါ်မှုတွေကိုကျွန်တော်ရောက်လာအောင်လုပ်တယ်အဲ့စိန်ခေါ်မှုတွေကအောင်မြင်မှုကိုတခါထပ်ခေါ်တာပုံတင်ကြီးဆိုမနစ်ကလည်းဒီပုံစံဒီနေ့လည်းဒီပုံစံဆိုဘာစိန်ခေါ်မှုမှမရှိဘူးမလုပ်ခင်ရတော့အလို့ရနေဟိုလုံးမဲ့စီမံကိန်းကဒုံရင်ဆိုတော့ဘာလုပ်နေလဲမနစ်ကလည်းဒံပေါင်းနဲ့ခရစ်စမတ်လုပ်တယ်ကန်တော်ကြီးပဲသွားတယ်တဲ့နော်ဒီသပင်အောက်မှာထိုင်နေဘာလဲဒီနှစ်ကြတော့ငါတို့အခြားအစားတောက်ပြောင်းလာအောင်ပြီးကန်တော်ကြီးမှမသွားတော့ဘဲနဲ့တော်ကားဖြစ်ဖြစ်နည်းနည်းဘာဖြစ်လဲဝေးတဲ့နေရာဆိုတော့နည်းနည်းလေးစွန့်စားမှုတွေဘာလို့လာလဲအဲ့လိုချိုးကဘာမကြိုက်ဘူးလဲပုံဒီပဲကြိုက်တယ်ဗျစွန့်စားမှုမှာအပုတ်ခါတွေပါတော့အဲ့အပုတ်ခါတွေမပေးချင်ဘူးချိုးကအပြင်ကြောင်းလေးခေါင်းဆောင်မှုမှာတော့အဲ့ဒါပါတယ်ဆံပင်မှုတွေဟုတ်နော်နောက်နံပါတ်5အကျဉ်းအပွဲကောင်းဆောင်ပုံစံတို့ဒီအတွက်ရည်တည်နေလူဒီပွဲရနာတာရှာတော့ပုဂ္ဂိုလ်ကိုခံတည်၍ဒီပါယောကခံတော်ရည်ချက်နဲ့ဒီရာကိုအင်းစင်လို့ဆိုပြီးပေါင်းအားလုံးဒီစိတ်ပေါ်ထားများပေါင်းဆက်လို့ယုံကြည်ရတော့ဘူပေါင်းဆက်ဆံမှုရေရရှိနိုင်အကြီးမားဆုံးသောစိတ်တော်မူကံကြောင့်ဒီလိုဖြစ်စေတော်မူအောင်ရမည်အားရောပေါင်းဆောင်မှုအရေးချင်းကြောင့်ကြာရှုံးလေရှိအဲ့မှာတော့အဲ့ဒီလိုမျိုးပုံစံခေါင်းဆောင်မှုပုံစံကခေါင်းဆောင်ရည်လို့တတ်မှတ်ခေါင်းခံတဲ့လူမရှိတော့ဘူးဗျဝိုင်းလုံးဝိုင်းစားပုံစံသူတင်းဖို့ကြောက်စရာတော့ရန်ကောင်းတယ်နော်အားလုံးအဖွဲ့ထဲမှာဘာလဲလူအားလုံးလူကခေါင်းဆောင်ဖြစ်နေတယ်အားလုံးဝိုင်းလုံးကြတယ်ပြဿနာဖြစ်လာရင်ခေါင်းဆောင်ဘယ်သူတာဝန်ယူလဲတရားမှမရှိဘူးဟိုဝိုင်းလုံးကြတာပဲအဲ့မှာပြဿနာဖြစ်တယ်ဒါတော့ခေါင်းဆောင်ကရှိဖို့လိုတယ်ခေါင်းဆောင်သိနော်ဟိုမှာကျွန်တော်တို့ရောက်တဲ့ကုန်းမှာကျင့်တာတင်းအောင်ဆရာနေလုပ်တော့ဆိုရင်ရုံးမှာလက်မှတ်ထိုးပါဒါထိုးပါလူနေအိမ်၌ဝတ်ပြုကိုးကွယ်ခြင်းကိုသက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းတာခွင့်မပြုကြောင်းကျွန်တော်သိပါလက်နဲ့လူနေအိမ်မှာဝတ်ပြုကိုးကွယ်ပါဆိုပြီးတော့မှရက်ွက်ရုံကလေဂျာစာအုပ်ကြီးမှာမလုပ်ရကွန်ပျူတာနဲ့မရိုက်ဘူးနော်ကိုယ်လက်ရေးမှုနဲ့ကူရေးပြီးတမန်အဲ့ဒါအနေရရှိနော်နောက်ဘာလုပ်ရလဲဖျားเจ้าမှာအပတ်စဉ်ဝတ်ပြုကိုးကွယ်တဲ့လူတွေနာမည်အသက်အလုပ်အကိုင်လိပ်စာနဲ့သာသနာရေးဦးစီးမှာတင်ရတယ်အဲ့မှာအတင်းတော်မှာအဲ့စင်းထဲမှာပါတဲ့လူတွေတော်တော်ရော့သွားတာဖျားเจ้าမှာတက်တာလူရာခဏန်းရှိတော့အဲ့စင်းပေးတဲ့ခါမှာ10ခဏန်းပဲ10ခဏန်းတော့မှတယောက်တော့လာလှုပ်ထွက်ကြတယ်နော်ယောက်ျားသူ့နာမည်ထည့်တာမကြိုက်ဘူးဆရာကျမတို့အိမ်လိပ်စာမထည့်ပါနဲ့ဆရာကျမတို့ကအစိုးရဝန်ထမ်းမို့လို့တော့မကြိုက်လူ9ယောက်10ယောက်တော့မကြိုက်ဘူးအဲ့ကျွန်တော်တို့အဖွဲ့အစည်းမှာအားလို့ဘာကြောက်လဲခေါင်းမခံချင်ဘူးတော့ကျွန်တော်ခေါင်းခံတဲ့လူတွေနော်ခေါင်းခံတဲ့ဆိုဘာလို့လဲဟိုအောင်မြင်တာပဲဖြစ်ဖြစ်ရှုံးနေတာပဲဖြစ်ဖြစ်တာဝန်ယူခဲ့အများကြီးကြည့်ဘယ်သူလက်မှတ်ထိုးပြီးလဲကျွန်တော်လက်မှတ်ထိုးပေးပါမယ်ဆိုတဲ့လူမျိုးဘယ်သူအာမခံလဲကျွန်တော်အာမခံတယ်လို့ဒီအဖွဲ့အစည်းနဲ့လုပ်တဲ့နေရာမှာတော့ကျွန်တော်အဲ့လိုရောက်တယ်တို့ကတော့ကြတာလုံးကြတာပဲဒါအဲ့ခေါင်းဆောင်မှုပုံစံလားတဲ့တာဝန်ယူမှုပိုင်းဆိုင်မှာအားနေတဲ့အတွက်ကြောင့်ကြာရှုံးလို့ရှိတယ်တဏှာတစ်ခုဖြစ်ပါရင်အစရှာလို့တွေ့တော့သူ့စီမှာပဲရော်ကြီးတောင်းရမလို့သူ့ကိုပဲနောက်ဘယ်သူတာဝန်ယူမလို့နော်အရှူရှူတက်သွားတယ်ဗျအဲ့ဒီပေါ့ဒါကြောင့်တက်နေအမြဲတမ်းတော့ဟိုဘယ်လိုပေါင်းလဲအများဆုံးဖြတ်ချက်နဲ့လုပ်မယ်ဆိုရင်တော့မှတစ်ခုခုဖြစ်လာရင်တာဝန်ယူမဲ့အမီနာမနဲ့အယောအစားလုပ်မဲ့လူတယောက်ကတော့ဘာလုပ်လဲအဲ့အရင်ကြည့်တယ်ခေါင်းဆောင်ပါခေါင်းဆောင်ဆိုတော့ထိုင်ကုန်မဟုတ်ဘူးခေါင်းဆောင်ကတာဝန်ယူမှုဖြစ်တာဒီအပွဲအလိုက်လုပ်တဲ့နေရာမှာတာဝန်ယူမှုတော့အားနည်းတယ်လို့ကျွန်တော်ထင်တယ်ဗျအားလုံးကကိုလိုလိုသူလိုလိုအဲ့လိုပုံစံနဲ့ပဲအဲ့တော့ကျွန်တော်ထင်တယ်တခုခုစီစဉ်တော့အပွဲလေးတွေမှာခေါင်းဆောင်လေးတော့လုပ်တယ်အားလုံးကယူတည်လေးစားပြီးတော့မှသူ့စကားကိုနားထောင်ပြီးတော့မှသူခေါ်ရင်လာမယ်သူစုရင်လည်းဝိုင်းရံပြီးမယ်အတူအသိတော်တရားဝင်
အပေါ်ကကြီးတဲ့အဖွဲ့အစည်းကခေါင်းဆောင်တစ်ယောက်ယောက်ကိုဘာလို့လဲခန့်ပေးဖို့လိုတယ်ဗျအဖွဲ့အစည်းကခန့်လိုက်တဲ့ခေါင်းဆောင်ဖြစ်သွားရင်ကျန်တဲ့လူတွေကလည်းသူ့ပေါ်မှာကြီးညိုလေးစားလို့ပါဖြစ်တယ်အဲ့လိုမှမဟုတ်ဘဲနဲ့မင်းတို့အဖွဲ့လုပ်သွားဘယ်သူခေါင်းဆောင်လဲအားလုံးခေါင်းဆောင်လို့သာပြောလိုက်ကြည့်ဘာဖြစ်မလဲအဲ့ဒါပြောက်သွားမှာကဲနောက်နံပါတ်7လုံးရင်ကျင်းမှုနေကြခေါင်းဆောင်မှုပုံစံဒါကျွန်တော်တို့လည်းတိတ်တော့ကျွန်တော်အကျွမ်းမဝင်ဘူးဗျဖတ်ပေးပါ တမန်တော်လူမျိုးတို့ရေးခြင်းရှိလူမှုတိုင်းဝိုင်း၌ရှိမြေပေါ်ရဲ့ဘောတော်ဆိုင်ရာဈေးကွက်၌အလုံးလုံးနေသောရှိပင်များ၏နိလန်တိုင်းကျိုးစားအားထုတ်ကျွန်တော်နားလည်တဲ့လောက်ပြောမယ်ဥမာ KFC ကြက်ကြော်အာရှဈေးကွက်မှာကြက်ကြော်နဲ့ထမင်းနဲ့တွေ့ရပါဘယ်လောက်နိုင်ငံမှာအဲ့ဒါဘာဖြစ်လဲခဏရင်ကျေးမှုဘာဖြစ်လဲရင်ကျေးမှုနေကြဟုတ်တယ်ခေါင်းဆောင်မှုပုံစံမြန်မာပြည်မှာလည်းထမင်းနဲ့ရတယ်ကျွန်တော်အစမလေးရှားမှာမတွေ့ဘူးလားထမင်းပုံလေးနဲ့တွေ့ရမလားအဲ့ဒါရှိမှမရှိလားဘယ်မှမရှိစင်ကူလို့ထိုင်းလို့မှမရှိမလေးရှားရောက်မှစနေဘူးလားအခုမြန်မာမှာလည်းအဲ့လိုရှိတယ်အမေရိကန်မှာမရှိဘူးနော်ဘာလို့လဲဒီအလူတွေကကြက်ကြော်ကိုထမင်းနဲ့စားတတ်တာကျွန်တော်နဲ့ဈေးကွက်ထဲကမန်နေဂျာတယောက်ယောက်ကပို့အထက်အဖွဲ့အစည်းကိုတည်င်းမှလုပ်တယ်ဒါပေမဲ့ကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ် KFC ရဲ့ပုံသင်တရားတော့ဒီလိုဖြစ်ပေမဲ့မြန်မာပြည်ဈေးကွက်မလေးရှားဈေးကွက်မှာတော့ဒီလူတွေကထမင်းကိုဟလာမဖြစ်မနေမပါမဖြစ်တဲ့ဟာနေတဲ့စားတဲ့တော့အဲ့ဒီဖြစ်ချိန်လေအဲ့နိုင်ငံတွေမှာရှိတဲ့ဆိုင်တွေမှာတော့ဒီပုံစံလေးနဲ့တင်ဆက်ရင်မကောင်းဘူးလားဆိုပြီးတော့မှအဲ့ဒါကိုပြောချင်တယ်ကောင်းဆောင်နေမှာရှိပြီလားဝန်ခံလိုက်တာဝန်ခံတော့ပူရောက်မရောက်အောင်လားရောင်းရတယ်အဲ့ဒါကျွန်တော်ထင်တယ်အဲ့ဘယ်နေမနော်ခုနပြောတယ်ရင်ချင်းဘာလို့လဲဒီမှာမကြည့်ဘူးအကြောင်းအနောက်နိုင်ငံအစားအသောက်တွေနဲ့အရှိတိုင်းသားတွေစားချင်လာအောင်ဖောက်တယ်တွေကိုဆွဲဆောင်တဲ့အနေနဲ့အရှိတိုင်းမှုလည်းပြုတင်ပါလို့ရတယ်ဒီကျွန်တော်ခေါင်းဆောင်မှုပုံစံမှာအဲ့ဒီတိုင်းပဲနော်အလိုက်ထိုက်သူကဒီမှာတော့ကျွန်တော်မြင်တဲ့ကုမ္ပဏီတွေဈေးရမယ့်အခါမှာလည်းကျွန်တော်ရှင်းတယ်အာရှဈေးကွက်ကိုထိုးဖောက်ရင်ထိုးဖောက်တဲ့ပုံစံကတစ်မျိုးအနောက်တိုင်းဈေးကွက်ကိုထိုးဖောက်မှာဖြစ်လဲပုံစံတစ်မျိုးကျွန်တော်ရှင်းတယ်ဥမာတယ်လီဖုန်းရောင်းမယ်ဆိုရင်တော့မှဗျာရန်ကုန်မြို့လူမျိုးမှလာရင် iPhone တို့ဘာလို့ကလူတိုင်းပါဖြစ်တယ်ကန်ချင်တော့ငွေကြီးတော့အားကြောင့်မြန်မာနိုင်ငံသားတွေရဲ့ဝင်ငွေနဲ့တင်းတင်းနောက်ကမဲ့ဟာကိုဈေးကွက်ဘာလို့လို့လဲဟုတ်ပါဘူးအဲ့ဒါမျိုးဟိုကျွန်တော်ရှင်းတယ်ဟိုသူဒီသားရဲ့ဘိုးပေါ်မှာရင်ကျင်းမှုလို့ပြောတဲ့အခါမှာဟိုသူတို့ရဲ့ဝင်ငွေနဲ့လည်းပတ်သက်မယ်သူတို့ရဲ့ဟာလာအကြိုက်နဲ့လည်းပတ်သက်မယ်အဲ့တိုင်းဘာလို့လို့လဲ iPhone ဆိုကျွန်တော်ရှင်းတယ်မသုံးကြရင်အရန်ပြဿနာရှိတယ်ပေါ့ကျွန်တော် update တောင်းတယ်ပတ်စံ9000ထည့်ပြီးတော့မှ update လုပ်လိုက်တာ9000မှာ3မိနစ်လောက်နဲ့ပြောင်းသွားတယ်အဲ့ဒါဝယ်စီးပဲလေအဲ့ဆိုတော့မလုပ်တော့ပဲတိုင်းပဲကိုင်လည်းတချို့ဟာတွေ application လုံးမလုပ်တော့ဘူးတော့ကောင်းတယ်နော်အသိသိချတာတော့အမေရိကန်မှာအများနဲ့နေပြီဆိုတော့ iPhone ကိုင်တာပြဿနာတော့မရှိအမေရိကန်ခဏခဏသွားမယ်ဆိုတော့ဒါပေမဲ့ရန်ကုန်မြို့မှာနေရင်းနဲ့ဆိုတော့နည်းနည်းတော့ပြဿနာရှိတယ်အကုန်မြို့မှာဆိုတော့အာဝေးတို့ဘာလို့ဝေးတို့ဘာလို့ရန်ကောက်နေတယ်ဝေးတို့ဘာလို့ကကျွန်တော်ထင်တယ်စီးပွားရေးမှာလည်းအဲ့ပုံစံပဲနောက်ကျွန်တော်လူမျိုးတစ်မျိုးနဲ့တစ်မျိုးလည်းထူလားဟိုမှာကျွန်တော်ချင်းတောင်သွားတယ်ရန်ကုန်မှာဆိုရင်ကျွန်တော်ငါးစီးတဲ့အငါးကားတိုက်လို့ကျွန်တော်တခုခုထိခိုက်မယ်ဆိုရင်ဒီကားမောင်းတဲ့လူတော့ကျွန်တော်ရော်ကြီးပြန်တောင်းလို့ရတယ်ရန်ကုန်ရဲ့အနေချတောင်ပေါ်ဒေသမှာအဲ့လိုမဟုတ်ဘူးသူ့မော်တော်ကိုကျွန်တော်ငှားပြီးဖျားเจ้าမိုးဖို့တွတ်သွားဝယ်တယ်လင်ညိုမြစ်မှာအဲ့မော်တော်မြုပ်သွားရင်မင်းတွတ်ကိုသွားဝယ်ရင်းနဲ့မြုပ်တဲ့အတွက်ကြောင့်အဲ့မော်တော်မင်းရောအဲ့ဒီဒေသမှာခေါင်းဆောင်မှုလုပ်မယ်ဆိုတော့သူတို့ရင်ချင်းနဲ့ဘာလို့လုပ်လဲနည်းနည်းတော့နည်းအဲ့လိုပုံစံသွားဖို့လို့အားကြောင့်ကျွန်တော်ရှင်းတယ်ဥဆောင်မှုပုံစံမတူဘူးဆိုတော့ကျွန်တော်ပြပြချင်ဒါကြောင့်လောကအဖွဲ့အစည်းတွေမှာလည်းဒီနေကြယဉ်ကျေးမှုနေကြခေါင်းဆောင်မှုပုံစံကဒေသန္တရအလိုက်ခေါင်းဆောင်မှုပုံစံဘာလို့လဲလိုက်ပြောင်းလာပုံသိမသွားဘူးတော့ဟိုကျွန်တော်မြင်တယ်အနောက်တိုင်းအုပ်ချုပ်မှုပုံစံနဲ့အာရှအုပ်ချုပ်မှုပုံစံမတူဘူးဒါကြောင့်အာရှရောက်ရင်အာရှရဲ့အထာလေးတွေဥရောပရောက်ရင်ဥရောပရဲ့အထာလေးတွေသူဒေသအလိုက်ဘာလို့လဲသူတို့ဟိုနေပြောင်းနေတာပေါ့နော်နောက်ခြားနာသောပတ်ဝန်းကျင်ရှိထိရောက်စွာထိန်းညှိပေးပြီးခေါင်းဆောင်မှုလိုအပ်တယ်ဗျသူဒေသအလိုက်ကဲကျွန်တော်နံပါတ်စလေးကြည့်ရအောင်အဘူရီခေါင်းဆောင်မှုပုံစံရန်ချီမှုနိုင်မဟုတ်ရာမနာတိုင်းရာတရားပေါ်၌အလိုအကျမြည်ပြုသူ
သူတို့ကအခွက်စည်းမှာပါတဲ့ခေါင်းဆောင်ဘလောက်တော်တယ်လဲဆိုတာကိုမကြည့်ဘဲနဲ့ဒီခေါင်းဆောင်ဥဆောင်တဲ့အချိန်မှာဗာရက်လက်ကောင်းပါတွေထွက်လဲဆိုတော့ဘာလို့လဲအဲ့ဒါပဲကြည့်တယ်ကဲစက်ပတ်ပေးပါ တပည့်ကံမြောက်ဖို့ရဲ့ကျွမ်းကျင်မှုများစွာတို့အိုးဆွေဆွမ်းဆောင်ပြီးမိမာလေးဖြစ်စေ၌ဘောင်းဆောင်ပြီးပါဝင်မှုပါရှက်ပါပါတို့အိုးဆွေဆွမ်းဆောင်ပြီးနေပါပါဖြစ်စေဆက်လက်ဒီကမှုရာဘောင်းဆောင်မှPPCC ညွှန်ကြားမှုများတို့ ခေါင်းဆောင်ကတပည့်တွေတော်ရင်သူနည်းနည်းခိုးလို့ရတယ်တပည့်တွေအရန်ညံ့နေရင်သူ့လောက်အားစိုက်ထုံးမှုပါဖြစ်လေတန်ဖိုးမှုခေါင်းဆောင်ပုံစံဆိုတာတော့တပည့်တွေတော်ရင်တော့ခေါင်းဆောင်ကအရန်တက်တာတပည့်တွေထဲမှာသုံးလို့မရတဲ့လူများနေတော့သူဘာလုပ်ပြီးလဲအောက်ခြေသိမ်းလုပ်ပြီးပို့လုပ်တဲ့အတွက်တော့အဲ့ဒီလူမျိုးခေါင်းဆောင်မှုပုံစံမှာတော့ခေါင်းဆောင်ကအရန်ပင်ပန်းနေတာအဲ့ဒါကြတော့သူလဲကျွန်တော်ကန်ဆန်းမဲဖောက်တယ်လို့ထီထိုးလို့ဖြစ်မှာမသိတော့သူဥဆောင်ရတဲ့အခွက်မှာလူတော်ဘယ်နှယောက်ပါမလဲလူအားဘယ်နှယောက်ပါမလဲသူကြိုတင်အဲကြောင့်သူကသူအဖွဲ့အစည်းကလူတွေကိုမြင်ပြီးတော့သူတို့အရေးချင်းကိုပြပါပဲသူ့ရဲ့အခန်းကဏ္ဍသူများပါမလားပလေးပါမလားဆိုတာဘယ်သူပေါ့မသိတယ်သူအတိုင်းမှာရှိငယ်သားပေါ့မသိတယ်ငယ်သားတွေကအရေးပြတယ်နဲ့အကောင့်ချင်းနေဆိုရင်ဆရာတက်တာမယ်ဗျငယ်သားတွေကအကောင့်ပြတာတော့အရေးမချင်းဘူးဆိုတော့ဒီမှာတော့ကျွန်တော်ပြောတယ်လို့တချို့ကခိုင်းမှာပဲလို့မခိုင်းပါမှမလို့တချင်လုံးမလို့ခိုင်းဖို့လားပကံတော့ဆေးပါအိုးတော့မှပဲဆေးတယ်ပကံဘလောက်ထက်အထက်100ရှိတယ်ဆေးပါလို့မပြောရင်လုံးဝမဆေးတဲ့တပည့်ရှိတယ်ဆေးပါဘာလို့မဆေးရလဲဆေးမဆေးခိုင်းတာအဲ့ဒါတော့ဆေးပါထင်မပြောဘူးလို့တချို့ကျတော့ဘာမှလုပ်စားမလို့သမင်းစားပြီးတဲ့ပုံစံလေးပေါ်တယ်ပကံချက်မှလို့လေအဲ့လိုရှိတယ်အကင်းပါတဲ့လူရှိတယ်အဖွဲ့အစည်းမှာလည်းကျွန်တော်ရှင်းတယ်တချို့ကတဲ့ပြောတာတော့မှပေါက်တယ်လို့မပေါက်တယ်လို့တချို့ကျတော့မျက်ရည်မျက်ကအရန်နားလေလို့ရှိအဲ့တော့ကျွန်တော်ထင်တယ်အဲ့ဒီဟာကတော့ငယ်သားတွေရဲ့အထူပါနားလည်မှုပေါ်မူတည်ပြီးခေါင်းဆောင်ရဲ့ပပလက်လက်ပေါင်ဝင်ရမလားPPCCပေါင်ဝင်ရမလားဆိုတော့ဖြစ်တယ်တိုက်ရိုက်အချိုးကြတယ်ကျွန်တော်ပြောချင်တယ်ကဲနောက်တစ်ခုကြည့်ရအောင်ဇာခွဲ လုံးပိုင်ခွင့်ပေးခေါင်းဆောင်မှုပုံစံအလို့သမားများကိုခွင့်အာဏာပေးဌာနများသို့မဟုတ်လက်အောက်ခံများအားဝင်ရောက်စုဖက်မှုပြုခြင်းသို့မဟုတ်အနေဆုံးစုဖက်မှုအားဖြင့်၎င်းတို့ရွေးချယ်ထားသောအရာကိုလုံးဆောင်ဖို့ရန်ခွင့်ပြုစိတ်ကျေနပ်မှုအနေဆုံးနှင့်ကြည်ရောက်မှုအနေဆုံးစီမံမှုပုံစံအဲ့ဒါလေစောစောကအဖွဲလိုက်လောက်ကြတယ်ဘာတူတယ်တင်းဘော့နဲ့ဘာတူတယ်ငယ်သားတွေကိုညာအလိုလိုက်တော့အားကြည့်အမိတ်သိမပေးဘူးခိုင်းရသိမခိုင်းဘူးသူတို့အသိစိတ်ဓာတ်နဲ့ဘာလို့ပါစိတ်လဲသူတို့သိမပြောဘူးအဲ့ဒါဟိုလူပြလည်းအသိစိတ်ဓာတ်ရှိရင်တော့လုပ်မယ်မရှိရင်မလုပ်ဘူးဆိုတော့အဲ့လိုခေါင်းဆောင်မှုပုံစံကကြာရှုံးလာပါဖြစ်တယ်ဒါကြောင့်ကျွန်တော်ထင်တယ်အများကိုခေါင်းဆောင်ဆရာတင်ရင်အဖွဲ့အစည်းကဖြစ်စီဖို့များတယ်ဒါအဖွဲ့အစည်းမှာထိရောက်နဲ့ခေါင်းဆောင်နိုင်တဲ့လူပေါက်များအဲ့ဒါတော့လူပဲတယောက်တော့ဒါအဲ့လူကအာနာရှိမဖြစ်သွားဘူးလို့ဟာလေအစွန်းတစ်ဖက်ပဲနော်ဟိုပိဋကတ်ကိုအရန်ပစားလုံးရင်ပိဋကတ်ကခေါင်းဆောင်မှုရည်ချင်းမရှိတဲ့ကြောင့်ပိဋကတ်အလူကိုလိုက်လုံးအားကြည့်နေအဖွဲ့အစည်းကပုဂ္ဂိုလ်ကာယဖြစ်မှာထက်မြက်တဲ့ခေါင်းဆောင်မှုနောက်ကိုလိုက်လုံးနေအဲ့ထက်မြက်တဲ့လူကသူ့ကိုသူနှုတ်ကတ်တော်နဲ့ control လုပ်လို့မလုပ်ဘဲနဲ့သူကလည်းနှုတ်ကတ်တော်ကြိုပြတ်သွားရင်တော့ညချောက်ချကောင်းတယ်နော်အာနာယူပဲအဲ့ကြောင့်အဲ့ဒါကြီးအားလုံးကကျွန်တော်အရှင်ပဲလုပ်ရမှာဟိုဘယ်တော့မလုပ်ဘူးချိုးအဲ့ဒါကြီးကြောက်တော့မှအဖွဲ့အစည်းမှာမလုပ်နဲ့ constitution တွေဆွဲတာအဲ့ဒါကြောက်ချရအောင်တော့ဘာအရေးချင်းတွေအဲ့ဒါလည်းအရင်ကြောက်ချကောင်းတယ်တကယ်တော့ကျွန်တော်ထင်တယ်နှုတ်ကပတ်တော်ကကျွန်တော်တို့ရဲ့အကောင်းဆုံးအခြေခံဥပဒေဖြစ်တာအဲ့ဒါအဲ့အခြေခံဥပဒေတွေကမလေးစားတဲ့အခါမှာအဖွဲ့အစည်းကလုပ်တဲ့အခြေခံဥပဒေပုံစံမျိုးတွေဘာလို့ လဲနောက်ဆုံးတစ်ခုကြည့်ရအောင်ကျွန်တော်တို့အဲ့ဒါကိုဖတ်ပြပါ sorry စုပေးတံပေးကောင်း ဟုတ်ပြီ ခေါင်းဆောင်မှုပုံစံလက်ရှိအခြေအနေကိုထိန်းသိမ်းခြင်းဘုံဆက်သွားစေအလဲပြုခြင်းဖြစ်စဉ်ပေါင်းဝင်ခေါင်းဆောင်ရဲ့မိကိုပေါ်ဆောင်ခြင်းအားဖြင့်လက်စုပ်လက်ကပြနိုင်သောဆုလတ်များကိုချက်ချင်းသိသိရရှိအဲ့ဒါကတော့ဘာလို့လဲဟာအယောက်ကိုယ်စားလှယ်တွေမှာရှိတယ်လေဒီတရက်မှာမင်းတို့ဘလောက်ရောင်းနိုင်လဲဆိုရင်မင်းတို့ bonus ဘလောက်ပေးမယ်မရောင်းနိုင်မင်းတို့ဘလောက်ပြန်ထုတ်မယ်အဲ့ဒီစကားသူတို့ကိုတွန်းအားဖြစ်စေသူတို့ဘာလို့လဲရောင်းတယ်တကူဟုတ်တယ်မိကုန်တယ်အဆန်းပေါ်ဟုတ်တယ်
အယောင်ကိုယ်စလိမ်မှာအဲ့တွေ့ရတယ်နော်စုပေးတယ်ပြီပဲပစ္စည်းတို့တတ်မှတ်ထားတဲ့နေနမိတ်တတ်မှတ်အဲ့နေနမိတ်တတ်မှတ်တဲ့ချုံရင်တို့စုပေးရတယ်အဲ့တတ်မှတ်ချက်တည့်ရက်ထဲမှာမရောက်နိုင်ဘူးဆိုရင်တို့ရမယ်ခွဲတန်းတွေရော့သွားတာရှိတယ်အဲ့ဒါလေဒီလိုစင်ခေါ်မှုဟုတ်ပဲဒါတော့ကျွန်တော်ပြောစလားဝิญญาณနယ်ပယ်မှာတော့အဲ့ဒါရှားတယ်နော်အပြင်ကုမ္ပဏီတွေမှာတော့အဲ့ဒါရှိတယ်ဝန်ထမ်းတွေတို့အဲ့ပုံစံနဲ့ဘာလို့လဲအဲ့ပုံစံနဲ့စုတွေချိမြစ်တယ်ဗာလဲလာကုန်လို့ရှိရင်လာစာအပြင်ကိုအပူတောင်းစုကြီးဘာလို့လဲသူတို့ဘယ်လောက်သူတို့ဟိုမှာပက်ဆီကိုလာကအေးလိုက်ရောက်တဲ့ကားကဗာလဲချမဲ့ဆိုင်တွေအများကြီးထပ်တိုးချဲ့နိုင်တယ်နောက်ပလင်းကြီးလည်းများများလေးခွဲတန်းချနိုင်တယ်ဆိုဘာလို့လဲသူတို့စုချတယ်အဲ့လမ်းကြောင်းမှာဘာဆိုင်အစ်စ်မှလည်းထပ်မတိုးချဲ့နိုင်ဘူးရှိတဲ့ဆိုင်တွေတော့မှဂတ်ကိုရဲ့အေးဂတ်တွေပြန်အပ်တယ်ဆိုရင်ဘာဖြစ်ပြီလဲအဲ့ဘက်ကအဲ့လိုအယူခံတာဒါမျိုးပေါ့ဆိုတော့အဲ့ဒါခေါင်းဆောင်မှုပုံစံတစ်ခုဖြစ်တယ်ဒီမှာပဲကျွန်တော်ရက်လိုက်ရအောင်နော်ချိန်ရအောင်ဖြစ်ပြီဆိုတော့မနေ့ကညရင်ကျွန်တော်တို့ကျန်တဲ့ခေါင်းဆောင်မှုပုံစံကြည့်မယ်ကျွန်တော်နောက်ဘာကိုဆက်ပြီးဆွေးနွေးချင်လဲဆိုရင်လောကီခေါင်းဆောင်မှုနဲ့ဝိညာဉ်ခေါင်းဆောင်မှုကြားမှာရှိတဲ့ခြားနားချက်နောက်ခေါင်းဆောင်မှုရဲ့အန္တရာယ်မမနာအတ္တဆန်ချင်းလို့မနေ့ကညကျွန်တော်အဲ့ဒါလေးဆက်ဆွေးနွေးမယ်ကျွန်တော်တကယ်တင်မဲ့ဟာမရောက်သေးဘူးတော့ကျွန်တော်တကယ်တင်မဲ့ဟာနေပြီးမှတ်စာဖြစ်တယ်အခုကပါပဲလေကျွန်တော်လမ်းကြောင်းတွေပဲချပေးတာဒါဆိုရင်ကျွန်တော်ဒီနေ့လေ့လာသွားတဲ့အရာတွေအားဖြင့်အသက်တာမှာဆင်ခြင်ပြီးစောက်ပြီးတော့မှဟလာအောက်ဆောင်မှုပုံစံတစ်တွေကိုညီတွေ့နားလေသဘောပေါက်တဲ့သူတွေဖြစ်ဖို့ကျွန်တော်ရောက်တိုင်းကိုတိုက်တွန်းချင်ပါတယ်ရောက်တိုင်းမှာပြန်ရှင်းသွားပြီးပြပါပြီအာမင်အဖဗျာ